နိုင်မဲစတိုရီကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှတော့ပရိသတ်တို့ကစာရေးသူကဏ္ဍကြီးဝိဇာရေးသားထားတဲ့ကျွန်တော်မဟုတ်တော့ကျွန်တော်ကိုပါဆိုတဲ့ဇလံလေးရဲ့စက်သိမ်းမိုင်းကိုနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဇလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာကျွန်တော်တို့နေ့ဟာတလန်းမီတလန်းနဲ့ကြော်ဖြက်လာပြီးတော့တကောင်ချွတ်ကကျွန်တော်ပခုံးကိုဖတ်ပြီးတော့လီလေးတရှိရှိနဲ့ဂျုံနေပါတယ်တကောင်ချွတ်ကတော့တက်ကြွတွက်လက်လုံးနေပြီးတော့သူ့ဖို့ပူပန်တော့ကရဲတို့မတွေ့ကြုံဘူးတဲ့အတိုင်းပါပဲလန်ဆန်လုံးနာကတော့ကျွန်တော်အားကြောင်းမိတဲ့အထိပါပဲအားကြောင်းလို့စိတ်နေတူတကောင်ချွတ်လိုပဲကျွန်တော်ဟာလီလေးဂျုံနေပါတယ်နှစ်ယောက်ပြန်တဲ့လေဂျုံနာဟာကွတ်တီကွကြလာရည်တွေမတိုးတဲ့အုံမင်တန်းရဲ့အမောင်လူထဲမှာတလိလိနဲ့တွွင့်သွားပြီးတော့လေချွန်တန်းတွေဟာစိတ်ကိုပျော်စေတဲ့တာယာတန်ဖြစ်နေပြီးတော့ဒီချိန်မှာပဲကျွန်တော်မိတွေရဲ့ပူလောင်လောင်မျက်နှာကြီးကိုကျွန်တော်မေ့သွားခဲ့ပါတယ်ကျွန်တော်ကိုဘယ်တော့မှမျက်နှာချေချိုနဲ့မဆက်ဆံတဲ့အဖေရဲ့မျက်နှာကိုလည်းကျွန်တော်မမြင်ရောင်တော့ပါဘူးကျွန်တော်မြင်ရောင်နေခဲ့တာကတိမ်မြမြအပြုံးလေးနဲ့ဆွေးမဲ့ဖွယ်ဟာချေချိုတင်းရဲ့မျက်နှာဖြစ်ပြီးတော့ကနွယ်ကလေးဟာရင်ကုန်တန်းတွေမြန်လာစေအောင်ဟန်ပြလမ်းလျှောက်တဲ့သူချေချိုတင်းရဲ့မုံမဝေဝဲနေတဲ့ခန္ဓာကိုယ်အကျိုးစင်းနဲ့အပြေစာဖြစ်တည်ပါအုံလက်တွေကလေတိုက်တိုင်းမှာရင်းနေပြီးတော့လောက်ရောင်ကွဲပြီးအရှိန်မဲမဲတွေကတရေရင်နဲ့ပြေးနေပါလေကျွန်တော်တို့ရဲ့လေချုံတန်းနဲ့အုံရွက်လက်တွေရဲ့ကြားထဲမှာလေတိုးတန်းတွေကမကောင်းဆိုးဝါးတေးသွားတပုတ်လိုချွတ်ချုံမြင့်မြတ်ဆူရှာလေးရဲ့ရှိပြီးတော့မမြင်ကွယ်ရာလောကတွေကနာနာဘဝရဲ့အတွက်ကတော့တက်လန့်နှိုးစော်နေတယ်လို့လည်းထင်မိပါတယ်ကျွန်တော်ဟာပျော်ပျော်ရောင်ထင်ရတဲ့တိုင်အောင်ကြောက်လန့်တဲ့စိတ်ကတော့ထိတိပြပြဖြစ်သွားစေပြီးကြောက်တဲ့စိတ်နဲ့ခက်သက်သက်ရှုပ်နေမိတဲ့ခြေတန်းတွေကတော့အုံရွက်လှုပ်ခဲ့တဲ့တန်းတွေဟာပိတ်တင်ပြုလျက်ရှိပြီးတော့ခြေတန်းတွေအုံရွက်လှုပ်ခဲ့တဲ့တန်းတွေဟာထင်တာထက်ကိုပိုပြီးတော့လေကြေလောင်လာတယ်လို့ထင်မိပါတယ်အတူအယောင်ခြေတန်းတွေလားအုံလက်မဟုတ်တဲ့အုံရွက်ခက်တန်းတွေလားတန်းတွေရဖြစ်ပေအတန်းတွေရောရှက်ကရောရောင်ပါလာပြီလားလို့လည်းထင်ရပါတယ်စိုးထိတ်ခြင်းတန်းတွေရတွေဟာရင်ကိုမီးစားနဲ့ထိုးသလိုပူလောင်စေပြီးတော့ကြောပြင်ကိုရေခဲရင်နဲ့လောင်းချလိုက်သလိုကြောကုန်နေအောင်လေကြောစိတ်တွန်းရပါတယ်ကြားနေရတဲ့အတန်းတွေဟာအုံရွက်ခက်တန်နေလို့လည်းထင်ရပြီးတော့လူတွေလမ်းလျှောက်လာတယ်လို့လည်းထင်ရပြီးတဖြည်းဖြည်းနဲ့ခြေတန်တွေဟာတဖြည်းဖြည်းလင်းလက်သွားတဲ့အုံရွက်ကြိုကြားတွေကလာရောင်ပြေးတွေစီကလာတယ်လို့လည်းထင်ရပါတယ်ကျွန်တော်တို့ခြေလမ်းတွေရုတ်တရက်ရက်သွားပြီးတော့အယောင်ယောင်ခြေတန်တွေကိုနားဆင်းလိုက်ပြီးတကောင်ကျွတ်ကလည်းကျွန်တော်ကိုပြုံးပြုံးကြီးကြည့်နေပါတယ်အတန်တွေကိုကြားရပြီးတော့ဆက်ကကြားနေရပြီးကျွန်တော်တို့လမ်းမလျှောက်ပါဘဲနဲ့လမ်းလျှောက်နေတဲ့အတန်တွေကိုကြားရပြီးတော့ကျွန်တော်တို့လေရှုံလိုက်တဲ့အခါမှာမကောင်းဆိုးဝါးခြေတန်တွေကိုကြားရတာဖြစ်ပြီးတော့ဒါဆိုရင်ကျွန်တော်တို့လေချွန်နာကိုရှက်မှဖြစ်မှာပါတတိဝင်စွာပြီးတော့လေချွန်နာကိုရှက်လိုက်ပြီးကျွန်တော်စပေမူးကြီးအမြောင်မြောင်ထထွားခဲ့ပါတယ်လေချွန်ရမှာကြောက်ရွံ့လာတဲ့ကျွန်တော်ဟာလေချွန်နာကိုရှက်တန်လို့မရတော့ပါဘူးကြောက်မဲ့ဖွေရလေချွန်တန်စူးစူးရဲရဲကြီးကိုမနာတဲ့ချွနေမိပြီးတော့ထိတ်လန့်ဖွေရပစက်ကိုလည်းလက်နဲ့ပိတ်ဖို့ကြိုးစားမိပြီမဲ့ခြေရောလက်ရောမလှုပ်ရှားနိုင်အောင်စဉ်ငိုင်ထောင်းသလိုလှုပ်ရှားလို့လည်းမရတော့ဘဲနဲ့တူတူမှလည်းမလှုပ်တော့ပါဘူးလေဖြတ်နေတဲ့လူနာတယောက်လိုပဲစိတ်အလိုကိုကိုမလိုက်နိုင်ခြင်းကရင်တစ်ခုလုံးမှာမိုးတိတ်မဟိုင်းလို့လာပြီးတော့ခြေတန်တွေကကျဲတက်ကိုပုံမူပြီးတော့ကျေလောင်လာပြီးဘေးဘီဝဲရနိုင်ကခြေတန်တွေဟာပုံမူနှီးကဲ့လို့လည်းလာခဲ့ပါတယ်ကျွန်တော်သိလိုက်တာကကျွန်တော်နဲ့တကောင်ကျွတ်တို့နေအောင်မကောင်းဆိုးဝါးရဲ့အလယ်မှာခြေပြီးတုတ်ပြီးပြိမိနေပါပြီလေချုံတန်တွေဟာရှက်တဲ့လို့မရရုံသာမကောက်မနေပို့ပြီးတော့လေရှီလျာလို့လည်းလာခဲ့ပါတယ်တချို့တွေကအရှိခလန်းလန်းမှရှိတဲ့အတုပအိမ်နာကိုရောက်သွားပြီးတချို့တွေကတော့အနောက်အနီးဝေးဝေးစီကလှမ်းလာနေစေရှိသေးပြီးတော့လေချုံတန်ရှီလျာချင်းတဲ့တို့ခြေတန်တွေကလည်းကြောက်မဲ့ဖွယ်ရပြန်ဆိုလို့လာခဲ့ပါတယ်ပထမဖြည်းဖြည်းမှန်မှန်နောက်တော့မြင်လာပြီးအရင်တော့မှတော့တန်းဝင်လာမဲ့မာရသွန်အပြေးသမားတယောက်လိုအလူရဲ့အပြေးလွှားနဲ့မောကြီးပန်းကြီးရှိတ်တန်တွေကိုလည်းအသက်ရှူမားဝေးရတိတိပပကြားနေပါလေကျွန်တော်နှလုံးသားငယ်ဟာလက်ချမ်းကြီးနဲ့အဆုပ်ခံလိုက်ရသလိုကျန်းရှာထိတ်လန့်သွားပြီးတော့တရေတစီလာလူတွေလာရှုပ်လုံးမကွေးပြမင်းနဲ့အရှိန်မင်းတွေဟာဖြက်ခနေပိုးကြီးပြောက်ချီဖြစ်နေပြီးတော့ဥဒိယရက်ကတော့ချိုချိုတင်းရဲ့အိမ်လေးစီကိုအလူရဲ့ပြေးလွားကတောင်းနေပါလေရှေ့ကပြေးတဲ့သူကပြေးတယ်နောက်ကလိုက်တဲ့သူကလိုက်တယ်ကျွန်တော်လေချုံတိုင်းကပုံမူပုံမူပြီးတော့ရှေ့လျာစူးရဲလို့လာခဲ့ပါလေအဲ့တော့အရှိမဲကြီးတွေဟာကျွန်တော်နဲ့တကောင်ကျွဲရဲ့ခန္ဓာကိုယ်တွေကိုတဝေးဝင်းနဲ့ဖြည့်ပြေးကြပြီးတော့တိန်လိုလေလိုမိခိုးလိုပေါ်ပါစွာနဲ့ဖြတ်တိုးနိုင်စွမ်းလည်းရှိပါတယ်။ပုံတရဏီကမှန်မှန်ကန်လာပြီးပုံမှန်အတိကျရဲလို့ရုပ်လုံးဖော်လို့လည်းမရ။တချို့ခေါင်းဆုပ်ဘဘဦးကောင်းကြီးတွေကိုရီမဲကြီးတွေနဲ့ကြိလိုက်ရင်လည်း
ကိုရီရီယာဥကောင်းနေရရောတွေရှစ်တင်ရှုပ်ပွားနေပြီးတော့အဲ့ဒီအရှိန်မင်းကြီးတွေကတောင်ကနေဖြစ်မှုတွေမှာတော့ကျွန်တော်အတိအကျမြင်လိုက်တာပါကိုဟန်နွင်နောင်နောင်တယောက်စေမရင်သာရှောက်လန်းသွားပြီးတော့နောက်ကလှမ်းပြီးမြင်လိုက်ရုံနဲ့မင်းမချုံမှန်တိတာပါလေကိုလုံးကိုဘောကအချိုးစစ်တွေကိုကျွန်တော်မြင်မှုတလလိုထင်ရပြီးတော့ဘသူလဲဘေးကလဲဘေးမှာမြင်မှုခဲ့တာလဲအဆက်မပြတ်လေချုံရင်းနဲ့မှညံကိုပြန်လေတူးဖို့နေပြီးတော့မုံကြီးပန်းကြီးပဲလေချုံနဲ့အသေးမြင်ရှီလျားဆုံးဆန့်ရှည်လို့တွားတဲ့ချိန်မှာမိမလာလေးကကျွန်တော်တို့ဘက်ကိုတမဲလေပြန်ကြိလိုက်ပါတယ်အတူဝအင်ကမီးလေးရောင်ကြောင့်မျက်နှာလှလှလေးကိုလည်းပြက်ပြက်သားသားတွေ့လိုက်ရပြီးတော့ကျွန်တော်ဟာမျိုးသိထင်းချုံနိုင်စွမ်းနေမရှိတော့ဘဲနဲ့ကြောက်စိတ်တွေနဲ့အတန်ကုန်អော်လိုက်မိပြီးလေချုံတိုင်းကလည်းတိကနေပြက်ကြလို့တွားပါတယ်အရေးအမဲကြီးတွေဟာဟုံးကနေပြောက်ကွယ်သွားပြီးတော့တမဲလေပြန်ကြိနေသူချိုချိုတင်းကသူမရဲ့အင်နဲ့ပြုတ်ဝင်သွားပြီးကိုရောင်ပြောက်လို့တွားပါတယ်ကျွန်တော်ရဲ့ခြေရီလက်တွေဟာပြန်လေလှုပ်နေလာပြီးတော့ဒီတုန်းမှပဲသူမရဲ့အင်စီကအတန်တွေကိုကျွန်တော်နဲ့တကောင်ကျွဲ့ရက်နေရအုံးဝင်ကြီးရဲ့အောက်ထိပြေးထွက်လို့လာခဲ့ပါတယ်။စီးချက်ထားတဲ့ဒေအိုးဒံအိုးတွေပြုတ်ကျသွားပြီးတော့ဟဲ့အိမ်မောကဘာတူလဲ။ယောက်ျားတယောက်နဲ့မိန်းမနှစ်ယောက်ကအတန်ပြေးရင်နဲ့အိမ်မောတက်သွားပြီးဖိရိုက်နေတဲ့သူတွေကတော့ဖေးသေးမှအာယုံနစ်နေတာကြောင့်ဘသူကမှလည်းတတိထောင်းမိဖို့မရပါဘူး။ကျွန်တော်မျက်စိနဲ့တက်အပ်မြင်နေရတာကချိုချိုသေးတစီမဟုတ်ပါလေလားကျွန်တော်ကြောက်စီဦးစီးခဲ့လို့လားမသိအကြောက်လွန်လေချုံမိခြင်းနဲ့အုံးမင်းနဲ့ဂျာရဲကလာရောက်ဖြစ်ပြေးမှုကိုထိမိထင်မှားခြင်းဖြစ်နိုင်ပြီးတော့ဘလို့ပဲဖြစ်စေစောစောကမြင်ကွင်းနေအတန်တွေပုံရင်မဲတွေဥကောင်းတွေကိုလုံးကြီးတွေခြေတန်တွေကတော့သူ့ကိုတုံလို့ချက်ချားသွားစီပါတယ်သူကသာကြောက်လန့်နေပေမဲ့တကောင်ကျွတ်ကတော့မထီတရင်နဲ့မခိုးမခန့်လေးပြုံးပြနေပါတယ်အမလီထူးဆောင်လက်နာဟဲအိမ်ပေါ်မှာမတူတွေလေငါတော့မတွေ့မိဘူးဘသူမှမရှိဘူးဟာဟင်ဒါဆိုချုပ်သေးလာပြီးတော့မြန်ချုပ်တာလားမသိဘူးနော်အမြဝေးပါဟဲ့အမြဝေးကြပါဟုတ်မယ်ဟုတ်မယ်ချုပ်သေးချုပ်တာပဲဖြစ်ရမယ်ဗျချုပ်သေးရင်အမြဟဲ့မကြီးဖျားစာလေးပါလေယူစမ်းဘာယူရမှာတော့တာလာရဲ့ဘာပဲဖြစ်ဖြစ်ဗျာတမိုးတီလေးဘာလေးပေါ့ဗျဒေါ်ကြီးဆိုတဲ့မိမကြီးကဖျားစာယူဆိုတဲ့အခါမှာဒါသန်းမှမကြားတော့ပါဘူးဝေးဝေးလန်လန်တော့တော့မှမဟုတ်ဘူးမင်းပြန်တရားနာအမြဝေလို့ရအောင်ပါကျွန်တော်ဟာပွားကနေတစ်ချက်တန်းလိုက်တော့ဘာလဲအိတ်ကျင်နေပြီလားကွာအေးအိတ်လဲအိတ်ကျင်နေအချင်းလဲကြိုက်တယ်ကွာဒါဆိုမင်းရဲ့အိမ်ကြီးငါလိုက်ပို့ပေးမယ်အေးအကောင်းဆုံးအစီအစဉ်ပေါ့ကွာငါမျက်လုံးနေရဟိုဖြစ်လိုက်တော့မယ်နော်ဘာလဲကွာမင်းကလမ်းမထက်ပြီးတော့မြင်နေရမှာဆိုလို့လားဟုတ်တယ်ကွာငါဘာတစ်စီမှမမြင်တော့ကျွန်တော်ဟာတတိရီစွတ်ကဖြစ်ဖြစ်လိုက်ပြီးတဲ့နောက်မှာတော့အင်ကြီးစားနေတုတ်နေစင်ပါတော့တော်တော်တရေဘောကြောင့်နိုင်နေကောဒါတော့မင်းကြိုက်တယ်လို့ပြောတော့ကွာအေးပါကဲကဲတောင်းမယ်တောင်းမယ်အပြင်လက်မှာတော့ပုံမှန်မျက်လုံးပြင်ပြေသွားတာကြောင့်ဘဲတစီတရေကောင်မှမမြင်ရတော့ပဲစိတ်ချမ်းသာရာရခဲ့ပြီးအိမ်သားရောက်တဲ့ခါမှာတော့ကဲအိမ်ထဲဝင်တော့နောက်တစ်ပတ်စနေနေ့ကျရင်လေအခုလို့စုံရမယ်ကွာဘင်းမလဲကွာဒီနေ့စောက်တွေ့ခဲ့တဲ့နေရာမှာလေမင်းကတကယ်လာမလားစောင့်ကြည့်ပေါ့ကွာကဲမင်းကထွက်လာမှာပေါ့အေးဒီနောက်မှာတော့ကျွန်တော်ဟာအင်စီကိုလှမ်းလာပြီးရဲ့နောက်မှာလှည့်ကြည့်လိုက်တဲ့အခါမှာတော့တကောင်ကျွတ်မရှိတော့ပါဘူးအခုတော့လေအထီးကျန်စွာအဖော်မိတ်နေရတဲ့အခါမျိုးတွေမှာတကောင်ကျွတ်တို့အထီးကျန်ကောင်းနဲ့တိကျွန်းရင်းနှီးရတဲ့အတွက်အပြင်းတော့ပြေသားလို့လည်းတွမိပါတယ်နောက်တစ်ပတ်စနေနေ့တကောင်ကျွတ်ချင်းသားရာစီကိုကျွန်တော်ရောက်သွားပြီးတော့နောက်ကျလာရည်လားကွာစောင့်နေတာကြားလာပြီအေးကွာငါရဲ့မိတွေမအိတ်သေးလို့မင်းမှလည်းအဲ့ဒါတဒုက္ခအဆောင်တစ်ခုကိုပြောနေပါလားစင်စားရတယ်ကွာတနေ့အဖေကိုဖွင့်ပြပြီးတော့အဆောင်မှာသွားငါးပြီးတော့နေတော့မယ်ဒါနဲ့ငါတို့ဒီနေ့ဘယ်ကိုသွားကြမှာလဲတကောင်ချက်ကပြုံးစီစီလေးလှုပ်ပြီးတော့ဘယ်သွားမလဲသိရင်ငါနဲ့လိုက်ခဲ့ပေါ့ကွာသူဟာမှောင်နေတဲ့လမ်းကျို့လမ်းကြားလေးတွေကဖြစ်သွားပြီးတော့ကျွန်တော်ကတော့သူ့ရဲ့နှုတ်ကနေတကောင်ကောင်နေဒီတော့မှသူဟာအတန်ကက်အိုးတွေနေယောလမ်းလျှောက်တာအတန်မမီအောင်ရှော့ဆန်းပါကွာမင်းရလေတကဘာလုံးကြားရတော့မယ်အတိုင်းပဲပစိပစံများတဲ့မမဲတန်ဖြစ်ပြီးတော့အဲ့ဒီစကားကိုကြားလိုက်တော့ကျွန်တော်ဟာနည်းနည်းလေးတော့လေဒေါကန်တို့သွားပါလေကျေတော့ဘာဖြစ်လဲကွာအတုံးမကြတဲ့ကောဒုံးတော့ကိုရဲတွေလိုက်လာပြီးတော့စေလာမီတာလို့ရင်ဘယ်လိုလုပ်မလဲကို့ကျန်လူမိသွားမှာပေါ့သူ့ရဲ့စကားတွေကိုကျွန်တော်နားမလည်ပါဘူးရဲတွေနောက်ပြီးတော့မင်းရဲ့ကျန်ဘာတွေလဲကွာအဲ့ဒါဘာတွေလဲအေးမင်းနားမလည်ရင်အေးအေးဆေးဆေးလိုက်ခဲ့တော့ကွာစကားမရှင်းနဲ့အော်မမင်းကဆရာကြီးပုံစံနဲ့ဟုတ်တယ်ဆရာကြီးပဲကွာအထူးသဖြင့်
Mie siya li gwa. Doze ma gwa. Ae leo ne tini ya yao ma. Mao yi ao ka saku gwenye go lenyo tupya mi ro. Ke. Erari mie yu daro. Bari le gwa. Te ma cho yi buri. Mie u lesang pire pe tabo ta le. Mie sengye bi ro mie de pesan pjani le go. Erari jang tau chien tau ma tau chien yao. Mie a bea ya le. Dari ma mie ne tenge jen. Mie a kakhe u ti lo de kunyi bi ra. Chano ha saku gatu buji go punyi le do. Choyi buri go mumu wawa tuya biro. Ha, me choyi buriya miyana ila gwa. Chano nangu leji dae do dakaon choka katoa tuwa li trabi dora tuya baare. Ha, hiyo, meo li gwa. Chano maara pasa ahau naane tiwi ngimo soa chani ke biro. Tiru mawe lane temi liyaunga tuye gobo chana bi. Hey, me tima bhala lo niyaane. Shekwe ka lo nyo yi tawe chane tune kinama diyao. Jeno babian piya memetiyong pitoa biro. Jiko nga balong miya lelai baadle. Ludean jalo trepi dwara mobu la. Ha, choyi wuri miya la ila. Beyane ya la le gwa. Jeno tenge jen pitoa ba. Be tenge jen le. Ne memeti ubiya. Be lu gong nung gwa chong nong nong ni. Di wuri jiya la. Di shi ka kutan tai sru zeng ka pili me. Lua nung lai sen. Lo nyo yi mu ga me sen ni me. Jeno ha di jay po biyo ma shen te pe ne. Strudai panshingo nubi yo kola ghe baare. Kudanai ba, dhaka miya bhi siri mula. Sanshinga titi cha cha chi biro. Haa, tayo dhapo bia, sanshinga ma thare jino bhi siri bia. Dilo ne bhaama mo pyo robe, shekwe yungan si go jino go kota biro. Inga lojiwi go le, achaun cha khai maare. Api yon naare kama api bia ka demyo pyo na biro. Shekwe lojine yo, strudai panshinga, api ye ati juani pinne jen pi biro. Apiya tangman saka sulai baare. Pisi dwe yoji bile biro. Apiya gondi ka go shiongi ra jao. Aalon chi ee toa bi. Chano go piyanko la ghe baare. Inyao de kamaro apiya dhoda trato miro. Nina ajitiko lo ni miya ne bi. Chano ka ro apiya me aalon shimbya ghe baare. Ari gong piya le. Padu le. Chano mati hu pi. Ha. Mati de gong da gong ye pita miyao. Me yuya la gwa. O chano. Dozan. Me ya li. Saayi siya yang yang ba yang yang ne. Pasate shi laari shabhi biyo ni ra. Sigo yin ni ra. Api, chano biyo daari mayon lu la. Hei gong, sama biyo ni ra no. Atebe ma shi laari. Pe lao miya shi siya gong le le gwa. Ba jang miya luri ga. Amman di ya go lima khen jina le. Shionji mu ma bina in cha ra le. Chano si te ma khet bien bien le pi toa bi ro. Api, chano mayon u sara ti toa bi. Si cha api, ba ma kisa ma shiu. Chano u shiwa chano lupi ame. Jikau ma tui tui yang siya biro. Kong kong ko tibi yame. Bien apresi kola biro wengkai kame. Da chano lu yame lupi. Jino maro chano ha akane go drajan piwe la bi. Eya wago hongane pitle biro. Nina go kaone atali baare. Tegero amandiya dwe. Jikau ngu siya ma pito ma ba. Naone ka sa biro chano ha. Takao nche go siya po no pui biro. Niyo nyayo. Niya dija mati yugo. Shafwe ya jinga blao miya kakeke baale. Di gong ma tui tui ro. Api ngao xiongji maam hou. Di lo ne jino ha. Da gong jue shafong no longyengu zwenne pe ne. A shi hong ne lo song kebi me. A sa na li rong sha lo ma tui bao. Di pe ne pe to me. Da la lao jaro. Si pie si yo jina bi. Di ni ka jino se den pi me ni ye ba. Eri ni ka. Ho di pati le sa jalo miya ra jao. Se den le ma aong kebe ne. Api su ro. Miu li ne lan wei de miu ma ju shen piante ka pie me su biro tra la ke baare. Eri miu ma wei bora zao ngā biro di yau te ni ke bi. Tani ro api so mi lo tren cha ra ne miu li si go api luang pian la ke baare. Api ye adu ma ma chano siti ke mu da zong diya mshi ke pene. Chano ma ma mayon ta. Chano ma ma mayon te ngā pieto a gare chen ngā sa biro. Api ma ma tanyo sen pia ke ra ba. Chano tida miengo pio ya me suno. Jano bwa ma api songe di ma, tashi tinsha shi ni di ka wa. Akuro jano ma le, dagao njua sisi piki ya biro, api ye le biro ma jya gen diye, dagao njua ne patate dren sa na daku jano sha ge baare. Api ye sa ji gango shi ni ya ka, dacho jane di saone ma, dagao njua ye dapu ngo, shu di ye dule da wa. Ami ma po lu do alito tu ma le. Dren ga ro, shi zan di sa inga shi se ju dago lu yu tripi biro, shi ga pami de jang pi bi. Neme ro phobya ma thabe ne. Chano ha tarin tebe tepo ngoda alo me me sewin saani baare. Hau de.
Dah dekau je mat, dekau je sesi be. Tiga malo api go teri dia api doa be. Api mian tu lagi, belum mian kau ni lemle. Jono ye tau tari api go piasan leda. Dah so yono api yangji doa ma jenih bare. Tiro ne jono ha jane go cha, udi apa go show lah biro. Jiwa jam si yeskan a show do, kau ne go segu deku mela ke bare. Timu ma api do, di yeskan me pi mama. Aku lo so yen tau mian jane bila. Amu jenisan sebila, tama mahu pemian show ni mana? Amu si eno api si mama. Enane, tawen cah sheuku wenmi biro, sheuga ceno piodmia ku, sebabo lali tetotot kau yene, nata baby mahu. Membiodlo nemem si de alitu tu masura, apa ni muka? Jane ni mana? Disekan panen lutene, muka ni jane lah. Hobare, sheuga memang dece cula biro, kau ngu jane bare. Memari bika, tiada wayne ma membiar emu mew, dia kan mew mesti bu. Nampiyo, nama ma popjan ini dia kan mew le, ngaruh deten macam bu gua. Jono tadi caca pergi dah bia. Kau ni, me cama hiro kau mana no? Balik bia, jono siuni lelu tinu la. Mau bau, gua soyin le ba. Labia me pilu duza, jono macam me ne pilu bia. Ke, dasu le kenali sa, jono jangan jual bia me bia. Jono bapa tadi di korai dah siro biro, emang dia ni pada lain, siengko lima tahun itu, jono ha emu morko pelan kebiri nama ro, enyau dek kama, acalai pun hari jangan ni ko mati ro bang. Tali, tali, piu tali. Nasi kahle tanda orang siro, pesan kahle koge bi, jono miliya tepe enga gula wale. Telau dong balu orang ya ro, di mana jangan ni yo? Segu wale dek kelau jangan bi. Pia, kau ngomu mojo bi kaya tu lo pia doa biro. Tukar bawa, siang ni dia kelau ti la. Hei, beri malo. Doa bawa pia, doa bawa. Padu la le, jono tadi mah pia ni lo. Membiar la le ngah dekum mah nama leu no. Kau ni, nama le dah be kau ni. Nale ni kamyang posyo doa mah. Tamu tanya le ajar ko pia song doa lo. Siri malo, nongci lo doa biro. Jono ha yeu jigo bama. Tadi mah pia ni mau, ha? Kengu gua sulu mana gua? Ayo ni nauni malo, ceno ngada de pora zauli siam mugu pia labi, ceno bayi mah tekaun je gu siapa je elu, ceno selai bari. Kami tekaun je, mewu ngam siaro, siaro le baju tu si mah mulu le, mewu ngah kau niya tole do me gua. Jika mah ceno mah seye lulu mugu kensa ya biro, alu mah pilo tinjau mule mah pido be. Doa apa sih? Tiba kan naik mulai leh masih doa. Nabi doa leh jangsa ko pemu semua sahwan leh lila cemerlang naik doa. Cawra asyik lu kenyi lagi leh yowai tu dia. Tekaun je masih doa leh kama. Sega leh cilen leh senlo lagi bari. Jono ngani leh borazam pasinga abuji sih doa. Ada tungse jolau sih. Tanah pemian sobi me yowai garo. Tapi malala bau. Tapi me pendek senar leh kama. Cibio cibio sih leh lu soya mama. Asalnya tapi dia cici mama mahu bini, apa kunakan aku nakkan lau dah si bini, apa utama jauh jalan itu tapi, mengelir tercukur, utama tawarai. Jono kalau apa utama webet tahun kema si bini, siapa saka kedainan pribumi, nampai mana jono bama, dolly kemilu tawarai. Asal ni duri tema amyasuga, ni lebay alu tawja bini, nyanyi bay mama penyau jabi, ibu tete ngajar itu iba. Jono kalau cuci jin. Apian tujuannya lebih jauh, akhirnya masih ni tapi, pasiennya apa sahaja kemana ni lebih jauh, tu sendiri jauh lagi asal tengkarok, pasien mama ini akhirnya apa? Jenuh sekali ko, jono pula lebih jauh, jadi itu lebih jauh, saya tahu ya senpi memeti pula lebih jauh, lebih sendiri cecui kengi bari. Di luar tu tu sendiri pula mesuain, jenuh bama luar datang pemu kiusai lah kebi, nama karo mati lui, jenuh karo mama lupa kogi bari. Mau kau mianye? Yang ni pasal jenis apa? Mama sedo amlo. Teka dulu apa orang guh terlalu biro. Air lom yole mira bari. Asim biro lo cuci bawa mama. Bahu bawa lekwe. Meja diri yole tiga tiga ali. Muiye liye kuiye galu. Agung sari. Hoto. Mama ha teki ke si mau ni biro. Amane soya mesuin. Pobiyo susu tua lama. Bajau le suno. Mani manya apa orang ni tori jumpi biro. Tini lo jono ha lebih izinga biarlah je ma, mama kan sih ka kau ni yang lima jangan izangku
တဲ့ကြီးမေကြီးဖတ်နေပြီကျွန်တော်ကိုတွေ့တော့ဒါစမောင်လာစမောင်မကောင်မကောင်မြင်ရင်ထိုင်စမောင်လမ်းနာပြောပြီးတော့ဖက်လက်စာကြောင်းလေးကိုလက်ကမချဘဲကျွန်တော်ဟာပုံမသိပါမသိနဲ့ခုံတန်းရလေးမှာဝင်ထိုင်လိုက်ပါတယ်ရှက်စလိုက်တာမမဘာဖြစ်လို့လဲအင်းဒီအင်ကိုဝင်ဖောက်သွားတဲ့တခုလေးပစ္စည်းလေးယူသေးတယ်လူလေးတားနေထိုးသွားတယ်မတီးကောင်မပြောက်ကောင်းဝင်နားတော့နော်မမအစနေဖက်ပြမယ် မမကတရင်အသေးစိတ်ကိုအချက်လက်တွေကိုဖျက်ပြနိုင်ပြီနည်းနည်းတော့ဆမ်းပြီးတော့မမဖျက်ပြနေပြစိတ်သေးကအလိုလိုသိနေတယ်လို့ကြုံငယ်ဘူးတယ်လို့ကျွန်တော်ရဲ့အာယုံထဲမှာပုံရိပ်တချို့ကဖျက်ကနေဖျက်ကနေထင်မြင်လို့လည်းလာခဲ့ပါတယ်မျက်နာကိုလက်ကင်ပေါ်နဲ့ချီတောင်ထားတဲ့လူငယ်တယောက်မျက်လုံးကိုဖော်ပြထားပြီးတကောင်ကျွက်လိုလိုမိမသားတယောက်ထဲနေတဲ့တိုက်ခန်းစီကိုခြေကလာပြီးတော့အခြေအနေကိုလည်းအကဲ
Pare. Among Nima, Nimuni, a canakan shibido, Tua, Panare, Leni, Tamirine, Wiga, Waika, Tulebi, Ekenema, Mulimitiaga, Tisilakati, Ebio Nebido, Deyaya, Gonare, and Nitamo, Tua, a potent Pisitakugo, Shari Pare. Sabre and Zedimaro, and with our tape, Birunima, Tulebi, no maro, Lubu Itika, Shine, Jirena, the Cho, Saint Lesoga, Nagwe, Josin Lizwe, Jitiko. She let go gang, I am. With a good joke. Do ye, Melonia? A young little Tobio, the younger, jagging a tea, a little low tea, the loss and all. Ain't tea we are, Joe, never me. Tidumma, no joe cigar, Suzuwa or than a chair, second is Suzu, Jaya Vido. No lare, Mimaga, Wayon Tungare, Taco, the Kulo, Obi. Mimi, did you know, Mimi, Matuna, Mene, Ari, Mima, Sigo, Pila Vido, Pazako, Lamio, Bole, Mimaga. Nini Yarom Hobene, Shungane, Shoni, Gane Gane, Shinsane, Shinimia, Kuarine, Domine, Persepone, Lilu Tobi Swain, Suduwa, Taobide, Nomaro, Matadare, Kama, Kama, Tudare, Demianguda, Tuli Yamari. Nia Oma, Daga, Lekene, Pitobido, Genoe, Kanago, Tikulunga, Sekene, Donavi, Mama Ye, Dre, Pepiani, Tanguro, Johnny Mari. Sheno, Dapien, Hudaduma, Atenese, when ye lunate of Tibido, Minago, Mamma Missi and a Ozi Tadihu, sorry. The ye jagene, bommy and netto, was in Tabido, a came pipaya, nia gani, Tubi tejo nielu, diabido, Ali Mudumia, say goodamu, can you lia shibido, Tawan shide to vega, dea can go up to be me, so nelly shinibari. Mamaga, do go to chair, lanjibi, no maro. Hey, Babinia le, mungangane. Oh. ตะดานิโตดาเรกองนี้โอสุนันภิยอพอโทจิเนียบาตะลอกเปเปียวภิยอจโนฮาอโปแตกโกตะลาบิสิทธิมาโรลีลีลันลันเนกองเกญปยาสีโกติญโยติเมโรลีเมียวต้อดะโลจโนจีเลนิเดสิทธิกานอกจีโลลายะบาเรตะกองจั่วเล่เจ่เมียผิดเนมะลาเวกั่วตอเรอซวยลันตะคูกาอะกุโรเปียนเลนีเกลาดะโลเนอายุนีเวเวต้อบิมะติมะเยนรีเปียนเลผิดลาเกบาเร တတိပပြရုံနဲ့50တိမှာအလိုလိုတိနေတာဘာကြောင့်လဲအရိညာကကျွန်တော်အိမ်မက်မက်ပြီးတော့အိမ်မက်ထဲမှာတကောင်ကျွဲ့ရောက်လာပြီဒါနဲ့ထူသွားသူကတကောင်ကျွဲ့လို့တိလိုက်ရတဲ့အချိန်မှာတော့ကျွန်တော်ရင်ထဲမှာလဲအော်ဂလီဆန်လာခဲ့ပါတယ်မင်းလို့ပုံနေရဘာတွေလဲကွာမင်းနဲ့ငါရုပ်ချင်းဆင်းနေတော့မင်းနဲ့ငါနဲ့ဆက်ဆက်နေတယ်လို့ငါပြောကပဲပါနေတယ်လို့နေကွာကျွန်တော်နှစ်ဖူးပြင်မှာချွေးသေးတွေစုတ်တ
င်ဘလို့လုပ်မလဲကွာအိမ်မက်ကကုံမြတာဖြစ်ပြီးတော့အိမ်မက်ကလန်နိုးလာတော့တကန်းလုံးဟာလင်းလင်းချင်းချင်းဖြစ်နေပြီးတော့ဒီတုန်းကမိမိဖို့မင်းနေတာတွေကိုပြန်လဲသတိရပြီးပက်လက်အနေထားလေးနဲ့ဟုတ်ကွေးတီကွေးဆက်ကတွေးနေပါတယ်ဒီတုန်းမှပဲကျွန်တော်မျက်လုံးတွေကတဏှာကိုပြန်ရောက်သွားပြီးတော့ဟင်အတန်းနည်းမှဆွဲထားတဲ့တရေကြခင်အနက်နဲ့ဂျင်းမောင်းမီအနက်နဲ့ဒင်းစာထဲမှာပါတဲ့ဝတ်စုံမျိုးပါလားအိုးငါရဲ့စီတွေအရင်ကိုစိုးရိမ်နေတာပဲငါတယောက်တည်းဝတ်တယ်လို့မျိုးဘာမှမဟုတ်ဘဲနဲ့မြို့ဝလူငယ်များများပြပြလေးရှိနေတာပဲမြို့ဝလူငယ်ခက်များများလေးရှိနေတာပဲအဲ့လိုတွေ့ပြီးတော့တက်ပြင်းကိုလေးလေးတွေ့တွေ့မှုထုတ်လိုက်ပြီးတကားခေါတန်ကက်ပြင်းပြင်းကထွက်ပေါ်လို့လာခဲ့ပါတယ်ညာရေးတကောင်ဘသူမြောက်ပါလေတကောင်ချက်များလားကျွန်တော်ဟာအိယာထက်ကနေကုံယုံထပ်လိုက်ပါတယ်ဘသူလဲမမပါအရှင်တို့ကအဲ့လိုမျိုး
တကားမှလာနိုးခြင်းမရှိခဲ့ပဲနဲ့နင်းနေတော့ထိုးစက်နေပြီကျွန်တော်ဟာကမန်းကရမ်းမေတကားဘက်ကိုဖွင့်ပြီးလိုက်ပါတယ်မောင်ကဘာဖြစ်လို့လဲစိုးစိုးကမင်းချန်နေကိုစဉ်းသေးလားအာပေါ့ပေါ့ချာချာမမရေညာကြီးတကောင်ယူအေးမမလေတရင်နူတာနဲ့ချန်နေကရေရင်ကိုဝင်နေတော့မှလူကြီးတွေ့လိုက်ရလို့လီကားတိုင်းအပေါ်တက်သွားပြီးတော့မင်းခန်းတော်ရောက်တော့ပျောက်သွားတော့တာပဲမမအိမ်မော်စုံမနဲ့မှုလို့မြလားအာမဟုတ်ပါဘူးမဟုတ်ပါဘူးတတိချာချာကတွေ့လိုက်တာဒါဆိုဟိုဘက်ခန်းကအကိုကြီးပါနှုတ်ပြီးတော့တဆောင်လုံးလက်ရှာရအောင်အောက်ကညီမလေးတွေကတော့မမပြောလို့ကြောက်နေကြတယ်အရင်တော့မှတော့ကျွန်တော်တို့အခန်းတိုင်းကိုတတိပီပီလက်ရှာကြပါမယ်ဘယ်လိုတဲလုံစားကောင်မှမတွေ့ပဲပြအကြောင်းမမကဒါဆိုရင်တော့တကိုးဝင်ခွက်ပြီးတော့အခွင့်မသားလို့ထွက်သွားလာမယ်ဖြစ်ရမယ်ညညတွေမှာအလုံးတတိဝရီယာထားပြီးတော့အိတ်ကြနော်အဲ့ဒီညကတော့ဒီလောက်နဲ့သာအဆုံးသက်သွားပြီးနောက်နေ့မှတော့ကျွန်တော်ဟာအတော်လေးညနေတော့မှလက်ဖက်ရည်ဆိုင်ကပြန်လာခဲ့ပါတယ်ဘော်ဒါအဆောင်ကြီးတစ်ပင်တွေစီတန်းနေတဲ့လမ်းလေးစီကိုချိုးခွေဝင်လာတဲ့အချိန်မှာခက်ပြက်ပြက်လေကျွန်းတန်းတစ်ခုကျွန်တော်ကြားလိုက်ပါတယ်အဲ့ဒါကတော့တကောင်ကျွတ်ရပါမင်းကိုလိုက်ရှာနေရတာမင်းအခန်းတော်ရောက်ခဲ့သေးတယ်ကွတွတ်ခဲ့တာလားတွေ့လို့သူ့ကိုကျွန်တော်တွေ့လိုက်တော့ရှင်နေမှာဒေါသစိတ်တွေပေါက်ကွဲလာပြီမင်းငါ့ကိုတော်တော်နှိမ့်ဆက်တယ်ကောင်းမေးကွာဘာလို့အခုလိုမျိုးစစ်စင်းအောင်လုပ်ရတာလဲမင်းငါ့ကိုသတိရနေအောင်မလားကွာတော်စင်ပါကွာအဖိုးတွေပြောမနေနဲ့ငါ့ကိုတစီတည်ရဲ့လို့အမြဲတမ်းချုပ်လန့်နေတယ်ကောနူနူနူမင်းအဲ့လိုဟောရတာမျိုးမတုံ့နိုင်ဘူးကွာဆိုင်လင်းမဆိုင်ဘူးတကယ်တော့မင်းစိတ်ထဲမှာငါ့ကိုမေ့လို့မရတာသတိရတာငါမင်းကိုချုပ်လန့်ကြဘာရှိလို့လဲကွာကောင်းမြတ်ခြင်းရလေမဟုတ်ဘူးယောင်မင်းနဲ့ငါကြမှာတကူတော့လွဲနေပြီမလွဲပါဘူးတကယ်ချင်းရဲ့တကယ်ဆိုရင်ငါကမင်းနားမှာနေပြီးတော့စောင့်ရှောက်နေတာကာဝဲနေတာရှင်းရှင်းပြောမယ်ကိုရင်တော့တမူးကြီးလှုပ်နေတာအေးတခုတော့ရှိတယ်ကွာတခါတလေမင်းကိုဘမ်းပြပြီးတော့ငါလှုပ်ချင်တာလှုပ်လိုက်တာမျိုးတော့ရှိတယ်ဟိုတလုံးကငါရဲ့ကြောင့်တင်းလာထဲမှာတွေ့လိုက်တယ်မလားလှုပ်ရဲ့ပြီးတော့ဓာတ်ထုတ်တာလေကွာဟင်အဲ့ဒါမင်းလှုပ်တာတိတ်ဟုတ်တာပေါ့ကွာစွန့်စွန့်စားစားလှုပ်ရတာကွာအဲ့ဒါကြောင့်လားမသိပါဘူးအရသာလဲတွေ့လိုက်တာဒူးစီရဲ့တမရာဇဝိတ်ကောင်ကျွန်တော်ဟာမမထနဲ့អော်ပြိုးလိုက်ပြီးတော့ဒီကောင်ဒီလောက်ထိရက်ဆက်လိမ့်မယ်လို့မထင်ခဲ့ပါဘူးဟိုတလုံးကလည်းဆွေးကြိုလှုပ်ပြနေတယ်တကားကလည်းအချိုရည်ဘူးတွေအလစ်တုပ်ပြီးတော့ငါ့အပြည့်လွှဲချသေးတယ်ပြောချင်တာပြောတော့ဟင်းအောင်ကြီးငါဘာကူမှဂိမဆိုင်တော့မင်းတော့စာရေးစရာဖြစ်ချင်တာနဲ့ခလူဝဲတဲဖို့တွေဂံမီရောက်နေဖက်ပြီးတော့ခိုးကြံနေကြံလှုပ်နေတဲ့အကောင်ပဲကွာဟင်းအောင်တကောင်ရွက်နောက်ကငါ့ကိုလာရိကြမလို့တော့ဘာလဲကွာတန်ရုံးစဉ်အမြင်တန်းကိုရှင်ခန်းပြတ်အောင်လို့လားတငယ်ချင်းရေမလုပ်ပါနဲ့ဒုနှစ်ယောက်ကအမွာကြီးကိုလေးလို့ခွဲလို့ရတာမှမဟုတ်တာကဲငါလိမ့်လောက်နေကွာဖမ်းမိုင်တကောင်ချွတ်ကခြေလန်းနှင်းငယ်လှမ်းလိုက်ပြီးတော့တစုံတရာသတိရသွားပြီးဩမင်းလို့နောက်ဆိုရင်ငါလူပါတက်တော့မှနော်မင်းသိအောင်ကြိုပြောလိုက်တာဘာကွာသူဟာခက်တီတီနဲ့ရှော့ပြီးတော့တစ်ပင်နေဈားထဲမှာပြုတ်သွားပြီးတကောင်ချွတ်ရဲ့လှုပ်ပုံတွေကတော်တော်လေးကိုလေစိတ်ပြက်စရာကောင်းလာပါတယ်ပေါ်ရီလှုပ်လို့လှုပ်နေမှမသိဒူးစီရဲ့အလုပ်တွေကတော့တေးကြနေပြီဘယ်လိုများပြိပင်တားဆီးရမလဲကျွန်တော်အခန်းလေးကိုတိတ်တဆိတ်ဝင်လာခဲ့ပြီးတော့ဟမ်စာကြည့်စပွဲပေါ်မှာတွေ့ရတဲ့ပစ္စည်းတွေကြောင့်ဒေါနဘန်ကြည်သွားပြီကြည်စမ်းမောင်စိတ်နှင်းစွတ်ကနှကွင်းကြောက်စင်းဆွဲကျုပ်ကတကုံရွှေလက်ကောက်ကလေးရံငွေဆက်ကိုတချို့မမဖက်ပြတဲ့တရင်လေးကပစ္စည်းတွေအတိုင်းလုံးဝကွတ်တီဒါဘလို့ဖြစ်တာလဲကိုကောင်ငါ့ကိုတမင်ထုတ်ချသွားပြန်ပြီငါ့ကိုတရားခံမဖြစ်ဖြစ်အောင်တွန်းမွနေတာခွေးကောင်တုံတုံကြီးလက်တွေနဲ့ပစ္စည်းတွေကိုတုတ်တိကြည့်ပြီးတော့လက်ကိုအသားရရုပ်လိုက်ပြီဘယ်မှနေမှမသိတဲ့ကောင်ဘယ်လိုတွေ့အောင်ရှာပြီးတော့ရှင်းရမလဲဒုက္ခပါပဲကွာကျွန်တော်ဟာကြောင်ကြမ်းပစ်စွာနဲ့လေကားကဆင်းလာပြီးတော့စိတ်ထင်းပါလေဒီကောင်မတွေ့လေဘာကြီးလဲကွာဒီပစ္စည်းတွေရေစကန်အောင်သွားပြီးအလန့်ရုံမဲပေါ့ခေကားဆုံးမှာတွေ့ကြီးရှင်းနေမိပြီးတော့ဒီလိုဆိုရင်အစဉ်ပြေတော့မှလားဟုတ်ပါတယ်လေတော့အလိုက်တာပဲကောင်းပါရဲ့ကျွန်တော်ပစ္စည်းတွေရှိဖို့အတွက်အိမ်ပေါ်ပြန်တက်လာပြီးခေကားထိတ်ကိုရောက်တော့ဟာမဟုတ်သေးပါဘူးပစ္စည်းတော့အတာကိစ္စမရှိဘူးမသိငါမို့နဲ့ငါ့ကိုဖန်တိုင်းဘယ်လိုလုပ်မလဲကိုကောင်ကိုရှာမတည်သေးဘူးငါ့ကိုဖန်တာမှာအထီးကဒီကောင်ကိုရှာရဖို့ပဲဒါနဲ့ကျွန်တော်ဟာခေကားကပြန်လဲဆင်းလာပြီးတော့ခေကားချိန်ရောက်တော့မမနဲ့တို့ပါတယ်ဟဲ့ကောင်းမြတ်ကြီးဘာတွေဖြစ်နေရလဲတက်လိုက်ဆင်းနေနဲ့အယူကြနေရပဲ။အော်မမဘာမှမဟုတ်ပါဘူး။ဟိုတငယ်ချင်းတယောက်ကိုတွားရှာရင်ကောင်းမလားလို့အချင်းုံလေးကြည့်ပါဦးညနေနေပြီမထွက်နေတော့တွားကြည့်ရင်မနေ့မှတွား။ဟုတ်ဟုတ်ကဲ့
ကျွန်တော်ဟာခက်သန်းသက်လေလစ်ထွက်လာပြီးတော့တို့ကြောင့်မမရှိမိသွားရင်ကောင်းမှာမဟုတ်ပါဘူးတပတ်လောက်ကြာမှတော့အဲ့ဒီနေ့ကကျွန်တော်ကျူရှင်ကနေပြန်လာတာဖြစ်ပြီးတော့အဆုံချက်ဝင်းလေးကိုဝင်လိုက်တာနဲ့မမရဲ့အခန်းရှိတန်းရားလေးမှာမမနဲ့တူကောင်မလေးတယောက်ကစကားတွေထိုင်ပြောနေတာတွေ့ရပါတယ်ကျွန်တော်ဟာမတိလိုက်ပါတာပဲအပေါ်ကိုလှမ်းတက်မယ်လို့လိုက်တော့ဟေးကောင်းမြင်ရင်ခဏမမကရေရေမောမောနဲ့လှမ်းပြီးတော့ခေါ်ပါတယ်မင်းကိုမိတ်ဆက်ပေးအောင်မယ်ဟောတာမမရဲ့ညီမဝန်ခွဲနေမာနီယာအခုဒီမှာလာပြီးတော့အလုပ်လုပ်တာလေကုမ္ပဏီတစ်ခုမှအလုပ်လျှော့တာတယ်မနေ့ဖြန်မှတည်ရမှာကောင်မလေးကိုလှမ်းပြီးကြည့်လိုက်တော့တော်တော်လေးချစ်စရာကောင်းလာပြီးတော့အသားကညွန်ညွန်မျက်လုံးကဝိုင်းဝိုင်းနဲ့နှာရင်းကချုံချုံနှာခမ်းလေးကထူးထူးလေးနဲ့ဘာမှချေတာမထားတာတော့အတော်လေးကိုကြည့်လို့ကောင်းနေပါတယ်စပင်းကအဖြောင့်စပင်းလေးဖြစ်ပြီးတော့ရှင်ကြီးကြောက်ခက်ပွင့်အစင်ဝမ်းဆက်လေးကိုတည်တည်တက်တက်ဝစ်စင်လို့ထားပြီးတော့သူမဟာအပြုံးချေချိုလေးတပွင့်ပြုံးပြလိုက်တော့ကျွန်တော်ရဲ့စိတ်တွေဟာအလိုလိုနေပျော်ရွှင်လို့သွားပါတယ်ကျွန်တော်နာမည်ကောင်းမြတ်ကြီးပါကျမနာမည်ကတိန်လွားပါဟိုစမ်းနေတော့တိန်လွားဆိုတော့လေးတက်ရင်ရွေ့လာအဲ့ဒါတော့မသိဘူးအလိုလိုနေရင်လည်းမျိုးနေတာကိုကောင်းမြတ်ကြီးကစိတ်နှံဖြစ်နေစေဆိုအပြင်ကိုရောက်နေပါပြီဘယ်တော့မှလည်းအောင်မင်မတင်တော့ပါဘူးစိတ်တော့မလျှော့လိုက်ပါနဲ့ဦးအေးလေးအခုလိုအားမိတာကျေးဇူးတင်ပါတယ်ဗျာမိမတွေကစုံသွားပြီဆိုအမ်ဟုတ်တယ်ဗျစင်မျိုးသားချင်းနေရောအဝေးကြီးမှာပါဒါဆိုလုံးလုံးစဲတကောင်ချက်ပေါ့ဆိုပါတော့ဗျာအကူညီလို့ရင်တော့ပြောတော့ဟောရီကမမတော့ကျွန်တော်နေတိုင်းကူညီပြပါတယ်ဗျအဲဒီနေ့တုန်းကဒီလောက်သာမိတ်ဆက်စကားပြောဆိုခဲ့ကြပြီးအခန်းနှင်းကိုရောက်တော့ကောင်မလေးရဲ့ပုံရိပ်ကသူနဲ့တူကက်ပြီးပါလာခဲ့ပါတယ်မိမနဲ့ပတ်သက်လာရင်တကြိမ်တကားမှရင်မခုန်မှုတဲ့ကျွန်တော်ဟာအခုတော့ရှင်နေပါရီခုံးလာပြီးတော့မျက်နာလေးကလည်းချစ်စရာကောင်းတယ်လို့အပြောဆိုရလဲတက်တယ်ကွာနောက်နေ့ဒီမှာတော့မကြာခဏဆုံပြစ်ကြပြီးနှုတ်ဆက်ဖြစ်ကအလာပါတလာပါတွေလည်းပြောလာခဲ့ပါတယ်လွတ်လပ်ပွင့်လင်းလာတဲ့တိန်လွာမာနာမကြီးတဲ့တိန်လွာခဏလေးတွေ့မှာပဲကျွန်တော်တို့ဆွဲမဲ့စေတဲ့တိန်လွာအပေါင်းနဲ့ရှပါလာတဲ့ကျွန်တော်တို့တိန်လွာဟာအဖော်ကောင်းတိအောင်ဖြစ်လာခဲ့ပြီးတော့ညနေပိုင်းမှာတိန်လွာလောက်ကအပြင်ကိုတရိယာမှာသွားပြီးတော့စောင့်နေပါတယ်ပထမတော့တက်ဆန်ခြင်းအောင်စောင့်ပြီးနောက်တော့အတီလင်းပဲစောင့်နေပါတယ်တိန်လွာကဘာမိကြာယူတာလဲစိုက်ကိုလေဟွန်းကောင်းရှုစရာကြီးစိတ်ဝင်စားဖို့ကောင်းပါလေအလုံးမောင်အစဉ်ပြေးရလားမဆိုးပါဘူးတိန်လွာနဲ့တွေ့နေရရင်ကျွန်တော်ပြောနေပြဒီကလေအဲ့ဒီတိုင်ပါပဲတကယ်ဆိုရရင်တော့ကျွန်တော်ဟာမိမကောင်မင်းမင်းမြတ်တို့ရဲ့ကြံရင်လက္ခဏာကောင်းခြင်းငါးပါးကိုလည်းဝေဝေဝဝလေးတော့တိတာမဟုတ်ပေမဲ့မိခလေးတယောက်ရဲ့အလောက်ကိုတော့ကျွန်တော်ခံစားတတ်ပါတယ်ကျွန်တော်ဟာတိန်လွာလေးရဲ့အရေးသုံးပါးစလုံးကိုအရေးတကြီးကြီးစောင့်ကြည့်နေပြီးတော့မိုးဦးတက်တန်လေးကိုမျောလင့်ငေးရီမိနေတယ်လို့တိန်လွာလေးကိုလည်းတယောက်တည်းကြိတ်ပြီးတော့ချစ်ခဲ့ရတဲ့အုံမိုးချစ်လျာလွန်းလွန်းဆွတ်ဆွတ်ဖြစ်ခဲ့ပါတယ်မင်းရဲ့အချစ်တီကိုတရားဝင်စူးစမ်းခွင့်ရကြပါသေးတယ်တိန်လွာလေးရဲ့တရက်နဲ့တရက်ကျွန်တော်အချစ်ယောဂါတွေဟာပုံမဆိုးလာပြီးတော့ကျမ်းမတန်ဆွမ်းလာတဲ့ယောက်ျားတယောက်နေနဲ့လူလက်လာတဲ့မမမျိုးတယောက်ကိုကြိတ်ဖို့ရာအပြစ်ကင်းစင်တယ်လို့လည်းမြင်မိပြီးတော့ကျွန်တော်တို့ဟာတခါတလေမှလက်ဖက်ဤဆိုင်လေးထိုင်မြစ်ပါတယ်ဘာလို့များလူကိုဒီလောက်တောင်စိုက်ကြည့်နေရလဲလှလို့ပေါ့ဗျာဘယ်မော်ရင်နဲ့တူလဲခက်စင်စင်ဘသူနေမှမတူမင်းကသူ့ထက်ကိုပိုလာတယ်လေအဲ့ဒီခါမှာတိန်လွာကရီလိုက်တော့ဒီလိုရီလာရရလေပိုပြီးတော့လှတာပဲဟင်းတော်တော်လေးနေလူနော်ဩမူလီဘွားလာတာလေဂျပန်မူလီလားဟင်းကိုရီးယားမူလီဟိုပြောစရာရှိတယ်ကျွန်တော်တိန်လွာကိုချစ်တယ်ဖခင်ကြီးပြောတော့လေပိုတင်ကြီးဟုတ်တယ်ဗျာလိုရင်းတူရှင်ပဲလူပုံကြည့်တော့အေးတီအေးစနဲ့မယုံနိုင်စရာကြီးပဲနော်ဟုတ်ပါပြီကဲအဖြေပြီးတော့ဟမ်တထိုင်နဲ့အဖြေပြီးတဲ့မင်းကလေးမဟုတ်ပါဘူးနော်ကဲဒါဆိုလေတနားရီချိန်မိမယ်ဘလို့တွေလဲစိတ်ညစ်လိုက်တာဟမ်မြင်နေပြီကြည်စမ်းစီစီပူပူနဲ့သူမကကျွန်တော်ရဲ့လမောင်းကိုလှမ်းထုတ်ပြီးတော့ကျွန်တော်ဟာဒါဟာနဲ့ရေးနေပြီဒီလိုနဲ့အတူဆုံးချိန်လေးတွေမှာကျွန်တော်နဲ့တိန်လွာတို့ချစ်သူတွေဖြစ်ခဲ့ပါတယ်ချစ်တဲ့သူစီကအချစ်တွေကိုရလိုက်တော့ကျွန်တော်ဟာအသေးအံပျော်ရှင်ခဲ့ပြီးတော့အဲ့ဒီရက်တွေကိုတော့ကျွန်တော်ပေတော့မှလည်းမိနေမှာမဟုတ်ပါဘူးအတူတော်အတူစားကလာတွေအတူတူကြည်နူးခင်ရတဲ့အဖြစ်တွေဒါကပဲကျွန်တော်ဘဝရဲ့ကညမအလှည့်ပြောင်းနေလာမပြောတတ်ပါဘူးနောက်မင်းမတော့တိန်လွားကကျွန်တော်ရဲ့ဝေယဝစ္စတွေကိုလှုပ်ပြီးလာပြီးတော့အဝတ်အစားတွေလည်းလျှော်ပေးတတ်တယ်လို့ပွာကျဲနေတဲ့အခန်းကိုလည်း
ยังไม่เยอะดีมาลาบีโร่เชื่อไม่ไหวเลยแต่ยังตัวมาแค่นี้ก็ลาเชียนไปบีโร่จันโอฮะมูกินสาวเต๋อเตจิเมจิพันนี่เสียพี่บีโร่เฮ้ยมาที่มาเชนี่จันโอชูดีเอตรีมันลาบีโร่ไม่จีเนี่ยไม่จีเนี่ยจันโอเหยียบอยู่กับอตอลีน้องจ้าตัวบีโร่แต่กางจุดทากันเลยจันโอน่าพิสิบีโก้อามาเชนี่พริ้มพิคีร่าบ้าพับพิลูมีอ่ะพูดเองพิสิบีโอจิลูทากันอะไรมองเหี้ยอ๋ออตอลีเลยพิจิพินเนี่ยเลย ไปรู้มั้งตั้งแต่ที่เอาไอ้ตัวนั้นกว่าพาไปเปรียบเทียบซาลิดาจีบมั้งตัวมาตะคุดยานี่อยู่จีนนี่บีโร่จันโอการ์โรมีนาลีเปียนนี่บีตัวโตถูกกับบีเร่เปียสีรีบาร์ล่ะจันโอมาโรตัวมาก้าอามาเชนิกาเปียสีรีโก้ไม่น่าเชื่อเลยแล้วสุดที่บีโร่เก็บเอาเต็งลอยทะเลสมาโอ้ที่รู้ลืมบีโร่ไปพี่บ้างเลยตั้งแต่ที่ไอ้ท่านาโซ่ไอ้สกัดคนนี้จันโอบ้ามาเปียวเลยอ๋อพี่เก็บบีโร่ ตัวมาตัวเดียวอาลงสุดที่บีโร่แล้วก็ยังบอกอันนี้ทุเรศบาร์เลยชอบเอร่าเรตติดอะไรมาท่าพี่ก็ต้องพี่ไปเมื่อตัวมากูเรื่องเมื่อวันเสาร์ที่เรตติดอะไรที่บีโร่จีโนมาติดดีเสียดีไปเปลี่ยนมาเก็บบาร์เลยจีโนก็รอตะโกนเลยด่าเชื่อไม่บีโร่มาจังนะเจ้าตัวติดด้วยเนาะพาร์ทีพี่ละมาเลยเอรีตุรีฮะจีโนกูตัวโตลิกูเลยทุกข์บีเก็บบาร์เลยจีโนไปมาโรอาการเนี่ยไม่เช่นไงกันตุรีฮะเลยจีโนน่าพิสิรุเนี่ยเป็นตัวบี ตีนวันนี้ฮะจันโอ้กูพาเด็กเข้ามามีรู้ราจาตัวดีเลยลูกเลยจันโอ้พี่ยามาบ้ามาอะไรเนี่ยเสรีนายนู้อาวันเลยบ้าตีนวันนี้เสี้ยวไรเขี้ยวละตีพี่ดาวบ่สาวเวนโนเมลีอันนี้เดี๋ยวจะใช้เราดูจีโน่ก็มีเลยตัวบ่ตีนวันนี้ตีลูกเนี่ยมีมาสิบกูทุลักเกจจาบีโร่เฉลี่ยมีอะไรยาวสั่งเงี้ยบกูเสียวจีจาบีแต่สายเวนแต่สายนู้นเนี่ยดูจีเดียวยาวนี่เดี๋ยวสั่งเนี่ยสายมา อาเซนนั่นแหละจะใช่ที่ไหนนู่นเดียวจะโดนยามยาเชื่อสุดท่าเราตุ้ยเลยบาร์เลยที่ลูนี่ยามยูริมาตีนว่ากันเสียใจที่จะลงน้ำไปแล้วแต่เจ้าจริงๆก็เสียใจอยู่กันอาเซนดูใจดอตากูจีเลยเสียมีเลยมีอะไรสิจูเมนเอาใจกูช่วยเลยไม่มีอะไรล่าสานเลยเชื่อตัวยาละบ้ากูยังจังกูด่าตีบีโร่กูเชื่อกูยิ่งสามีบีอายุยังน้อยรอสายเสียงอุลี่ยังไม่น่ากันมาตามยาพิลาบาร์เลยมองกูกูเนี่ยจริงบีโร่ เต็นโนฮะพิสิริบมาเมนีบีตรีมัชามีบุสเวเมจันโอการอตินีบารีนี่สมองที่ลุยอยู่เป็นมามีมือบารีมาจ้ามาจ้าตีบุนีบีโร่เป็นมาตีบุมาเลมดีโอนาโกพิเนทโฮจิโร่เพื่อเนตเชลเลตัวบีติสานันทีมาเนเรลูจิพิบีโร่เตียวเทนีบงชากาอันนี้ท่าจียาลาโร่จะโดนนี่โวเลกสินเนเมโยเยบาไปดูเลยพ่อเราเรียกมีอะไรล่ะสายเสียลุมาจามุอันนี้ทุลาบีโร่ พะโล้เชนแต่สายลุงก็ชอบบ้าบีมัวเวลูดอมาพิบุโนกูใจมากกูเวมาพอเวมาชอบยาตะเพรนกายนากะอันยี่ทารุชิมโยจามลูบ่าวบ่าวพี่เตยอันตันยี่บ่ปตุมาเชียร์เล็กกามีบ่จูรุก็ยามละที่ลูกชินีมาจันโอเวมุปาลูมายารุรานเลยที่มาเฮลูขมยาสีเดียวพี่บีโร่สกาวมาเซมันจิมาพิโอเนียบีสีเดียสุราสีเวชุดมียาตีเกียงยามาเวบี บาเวพี่เวดูเบกะอแมนสุราขมยามาจ้าบุลาเฮ้ยสกายจีสกายเจริญพี่โอมันนี่เนาะตัวจ้ารอตัวจ้ารอขมยาตีกูลูบาวอะไรลูเวจูรุก้ามวยในมือรถเทนุล่ะขมยาใส่แต่ใส่ลูโมเลยมีชูปีได้ลูยานเลยบ่ะนานเลยล่ะอามาบุรีลาพี่โอมันนี่เนี่ยไม่ยอมมือสุดตัวจ้ารอกว่าขมยาพะเลาตัดดีสิลูเลยจันโอ้ก้าเชยเชยมีรอเวนทูโกเปียนไอบีเต็งนัวก้าละมังลีโกคดีนี้สวยบีรอตัวบาวีมองเฮตัวจ้าบ่ะตัว มาลูรีวันนี้จีนี่บีเสียกางเลยจ้าแต่เสียชีที่กันเนี่ยส่วนลูรีฮะวันนี้จีนี่จะไปพิบิโร่ว่าแต่นาบีลาไม่พูดเถอะเต็งนัวฮะจันโอ้ก็สวยกว่าลาบีเป็นสกาวเลยพาร์ทีทัลลุทมีมาเลยมาตีรัวบ่เสียดาวเลยปากกูมีรอตูจีกาเลยไม่รู้ไม่มีอะไรก็เกิดแล้วเชียนดุยกาเจียงเงี้ยบ่เลยอะไรนี่กาหนุ่ยเดียววันนี้ก็สาวกสนุนเลยยามีโตตาลีทัลลุน่าจ้าจันโอ้ยตาลีกาเลยแต่เสียเสียเต็งนาขี้บ่เลยเต็งนัวฮะ จันโอ้สิบีตัวสิบุเรเอ็มยูมิวเนตเดนบีโร่ปีนารีบีบีเบมองเอ้สิบีบาร์โร่เนาะมหัศบาวกว่าเชียงโง่ลูบาวานโน่ที่นั่นมาโร่เนี่ยเอาตาเลยเอี้ยสังโง่ไทม์ยี่จับบีโร่โฮดีดีสกาสมีพิโอสุไลโร่เต็มมาเนี่ยสิดูฮะอัตโตลีพิโยโร่เลยตัววานเลยสามพิโยโร่เด็กขมาจันโอ้ภาษาคือปอดวานเลยมันเดย์เต็มวะที่มาขนาดสองโน่พารุโมเลยขนาดลีบ้า จันโอฮะพี่พี่สุดๆเลยอาการสีเบ็ดตลอดวิโร่เปลี่ยนสีหน้าเลยขมา
Chao Sin Sui Chu Li Pala Ghe Baare. Chao, Dao Ting Luan Duet Le Sao Mi Re. Hmm, Tu Mya Atta Ra Su? Ya Atta Su Me Tu Ye Pisi Ga, Ku Ye Pisi Lu Bhe Gwa. Nao Bi Yo Tika Wa Pian Yuno Ba Mho Bu Le. Tu Lao Dong Lue Lu La. Oh, Tu Ne Gu Ye Jhe Ni Mua Le Shri Di Re Li. Chao, Shua. Chano Wa Tu Ye Le Li Go Sui Bi. Chano Ka Tu Ye Le Li Go Sui Bi Ro. Sui Chu Li Go Thi Le Bi. Da Rang Tu Ma Ga. ต้นสูตรต้นสูงเลยแต่เราพูดนะตีลวมหัวเย็บมั้งหัวเย็นเลยตีหน้าบ่ตีหน้าเย่หัวเย็นเลยเข้ามาทุกวิปโอหัวเย็นไม่ได้ยาบ่โน้ที่ก้าเจ้าหน้าตัวมาหาเกาหลีก็อัตานี่บีร์อ่ะสักเอ๋ก้าตัวมาเอ้ยสวยจูเล่ก็อารมณ์ใจนิ่งจังนะเจ้าสิกูปอล่าเกียร์อ่ะวะที่คุณรู้สิเดนอตีหน้าบาลีมั้งที่กี้ซ่ามามาอดีตเป็นลูกมาพิวตัวอายุตัวเองจูดะท่าน้องบีร์อ่ะปัจจุบันเลยมีอะไร เป็นยังไงล่ะเนี่ยปัจจุบันไม่ได้สบิดอ่ะเช่นนี้เข้ามามองดูนะน้าเรนอ่ะเอ็มอ่ะเก๋ถ้าสูตรตีนว่าแค่นี้เว้นอ่ะน้องนี่มาเว้ยมองดูอันนี้เรียกตัวไว้จำไหมเนาะชาวบ้านเลยมองเอ๋กี่สามสิบบ่ทีนี้ดอกสีดำนี่เป็นวัยเลยตัวไหมนี่มึงก้องน่าสวยบ้ามากกว่าวัยเจนเดมสีดอกนะอันนี้น้องมาเนาะตีนว่าแค่นี้เปลี่ยนตัวไปดอกอันนี้เรียกจะเอาเส้นทางไปดอกอันนี้ลูกจีก็เลยเปลี่ยนเลยตีย่ามีไว้แต่เป็นไรพวกก้องเนี
ตีลอยเจ้าตุยลุเลยเนี่ยว่าเลยที่รู้มาเว้ยแต่กองจักรปูจ้าลาบิโดฮะกูรู้ชัวร์ชีดาลีเจ้าตุยบิโดเนี่ยนี่ละกูไม่อยากทำยังไม่แล้วกว่าไม่อยากวุ่นกว่าไม่เป็นเราเป็นเนี่ยมาเราไม่น่ามาชินีมาเว้ยไม่เนี่ยสกับเจ้าละชินีกูเนี่ยกว่าอีบอกเลยกว่าเกาหลีเนี่ยตุยอะไรเราดูไปรู้ยากตาชิมาเลยนี่บอกไม่อยากไปดูคุณมิวเจเน่ตีนวลลี่ จ้าเส้นสวยจูไปเลยยาอะไรอันนี้มีคนจ้าจันโอ้ฮะเจ๊ยัยตัวไปด้วยมีหน้าเลยเข็บเย็บเย็นเลยไม่อะไรกว่าด่าเรื่องนี้มีอะไรเฮียเอ้าเอ้าลูเล็กกูกูเนี่ยยากเลยพี่สิมหอบหูกว่าด่าเนี่ยทุบไปด้วยลูกยาละป้าไม่พี่กว่าไม่มันรู้จันโอ้ง่ายแค่ไหนมาท้าเหรอมาบุล่ะไม่เป็นสัมผัสด้วยเสียงตรงลูกยาวสิ่งนั้นเนี่ยท้าเหรอวะแต่จ้าลูเดมหอบจันโอ้ฮะลูลูนี่ยังสิ่งดูตัวไปด้วยพาเลยกว่ามาจีเดียวงาบีอะไรกว่าไม่
ไม่กว่าตัวดอลลี่ก็เอาหน้าเนี่ยเลยก็เอ้ยอย่าซื้อมือติดหนาเลยเพื่อซื้อกว่ามันตัวเต๋อลงซาปอดายไม่ได้ลงมั้งตู้เย็บเจ้าจันโอฮังจะเดินทางลุตัวไปรอหูตาไปจ้าฮะอันเลิศนึงก็ยืดจีลาเลยเต๋อลงซาเด็กคุณจันโอไอ้จงก็ตัวดอลลี่ก็เจ้ายงตัวเฮียละวะจันโอฮังกังวลจะเพียงมีกู้ไล่ไปรอลีดานี่ขับเบี้ยวเปลี่ยนเลยงานนี้กว่าอันนี้อันนี้เรื่องยาวเนี่ยลูกโดนตาชุดตาไปรอซอยจูเลสองปีเปียดว่าละภาษาอินโดเลยกว่าภาษ
ตัวดูช่วยก่อนตัวบีกว่าตัวบีไม่สมบูรณ์นี่หรอกไม่อยากบุกว่าเบี้ยวเสียชีวิตไม่เนี่ยกำมาเลยใจตัวละมันมีอะไรบุกว่าเอ้ยเราพาพี่ลุยก่อนใจจะมีกวยบุกอะไรมาแค่บุกว่าเอ้ยเราไม่มีมาถ้าเตยเอาตัวเตยเอาส่งยี่บีหรอกเจียนยี่บีหรอกเลี้ยนเนี่ยเส้นอะไรเลยไม่อยากทำยี่บีมาเล่าเขยละอ๋อไม่อะไรงั้นก็ตัวยี่บีมาเลี้ยนเนี่ยจะด่าว่ากว่าแต่ก่อนจะก้าวก้าวเสียเสียยี่ไหนบีหรอก ชิวมาเลยชิวมาเลยไม่มาส่วนเป็นไม่มาเนี่ยมามาปัดตะเคเรไม่ถูกการหรอกชิวมาเลยทำไมแม่ตู้บ่งโอจีดันเป็นเล่าเมียอันยาเลยเลยลูกแต่จ้าพาไปเปรียบเทียบแค่นั้นยังชีวิตไม่ได้นอนเลยก็อันยาเลยได้ไม่กี่เลยลูกสุราเกเรเข้ามาจนเราใส่สูยาไปหรอเฮียแม่ตู้ได้ข่าวเราไม่ทิ้งเลยกว่าแต่จริงเลวเลยไหมที่เข้ามาตู้ก็ไม่น่าเดียวเลยไอ้จีนป้าป้าเนี่ยชีโม่เลยบ้าเลยแต่น้าจะตระวาลีบ้านหน้ากว่าเอ้ยแม่ทิ้งยังจะรู้ทิ้
ไม่อะไรกว่าเปลือบไปเปลี่ยนน้ำไม่มาเลยไม่เอาดอกถ้าสูเลยไม่เปลี่ยนหรอกไม่เอาอากุดดอกงามยาเปลี่ยนอะไรจากกว่าเก๋ถ้าไปทะเลบ่หรอกไม่เอาเหงาในไรเก๋ปีนี้ตัวบุลีนี่งานนี้เลี้ยวยาเปลือบเลยกว่าตัวตัวเต็มเลยกว่าบ้านเราเลยพี่พี่เปลี่ยนมากว่าลูรีจ้างคนนี้ไหมไม่เอาเลยจะกลับเปลือบเลยแต่งจริงๆแล้วเช้าก็เลยแต่งชุดดีเลยนี่จะมองไม่เอาประตูตัวเต็มมาเลยไรก็ไรแค่จะมา ขอย้อนตีมาบ่ไม่รู้กว่าไม่รู้เมื่อเอาที่แข็งสวยไม่ใช่เนี่ยตัวเราตัวเราเมื่อตัวเราก็มีถ้าสูเลยตัวยาเราบ่ตัวก็เปลี่ยนมือด้วยเปลี่ยนอะไรไปไหมพี่ลุงนี่จะปนจะในเมื่อจบไปพี่ลุงมาเกาหลีก็น่าเลยตัวพี่ด้วย
Rabu dua tak mesra. Jauh iyo pula ni me. Tercah tu mahu buka. Anu ini jauh ni luji gue. Ha? Hiya, hiya. Di nama lo tuha, lili tercium cium ni. Ee lulu terkualu tawie bari. Di kau wah, pahli cium ni mana mati u. Ah, tiga ni terkibawe. Ali niaga cium ye seluya. Kenapa ni pike biro? Tercah tu je pamiya pimele. Pahli piatna temle sura. Soye seluya. Nemati temada pike bari. Aimer cebale. Sida iyo cina gurain, dana thoda telu, mimer kebari. Kegua, kegua, todo mama telu, todo cici telu. Luji ga, wawa paman nemu cina ye dajeru go, xiao dina ye mesige bene, tuai nema punye da, lecaro tua bari. Nauni mana cina iya ta naujah kebiro, baca mamati be, tegu lama le najen kake nebiro. Pena tipu agu senaro, komni tua me tinuane soye bari. Nya mau kene ma. สกับพี่ตอนนี้จานี่อะไรแต่เด็กก็ไม่รู้มั่วจันโอฮะเนเน่รู้เจ้าทวารีรู้ทำไมไม่เลี้ยบยาลงนู่นเดียวมาหดอาจารย์สิกูอยากจะรู้เองอ๋อโอ้ฟิซี่เดียพี่มาบอกยาโก้แสดงความจริงอะไรตัวมาฮะขนาดยิ่งทวารีรู้โอ้ท่านเนี่ยสุดท้ายสิ่งที่มาจะไม่เป็นละปานุเล่เตียนวะที่สารนั่นที่มาเลยยาท่านเนี่ยทวารีรู้ดูแต่ทวารู้เฮ้ยเฮ้ยล่ะ กูว่าคุ้มมาหนูรักกว่าแต่แค่อะไรรู้ว่าประตูมีอะไรเดินเลยมองในเรื่องอะไรเนี่ยเสียงมีแค่เรื่องอะไรเสียใจจริงเลยป้าฉันว่าอาทิตย์นี้พี่ตัวใหญ่ไปแล้วป้าพี่ได้เลยมั้งโอ้มาไม่เข้าป้าวท่านนี่ติดหรอกูรู้เนี่ยตัวเนี่ยเสียงพี่แค่เราชิคกี้พายมาแล้วชั่วโมงพี่เนี่ยเนาะมาตรวจสอบมือรีบไปหนึ่งไหมโอ้ป้าใส่หนูเลยมั้งเอ้ใส่หน้าบอดได้หน่อยตัวจ้าช่วงนี้เจ้าหนี้ที่หน่อยเป็นอะไรลงเลยฉันว่าเหตุการณ์ เนเน่ลีมาตัวพี่รอจันโอเย่มุยารีเปลี่ยนตัวพี่ละจันโอบาสุบามาตีรอไปเน่สู้ยิงลงนัวเร่กามาเช็ดเด็ดตัวว่าพี่รอตีนัวเดียวบามาสมบูรณ์รอไปเน่ลูกเสียนัวเก็บไว้น้องนี่มาตีนัวกันจันโอโก้ช่างไปช่างไปลงนี่จังตีทับีลาบีเนน่ากาเล่ไม่เชื่อไม่เปล่าเน่จันโอเย่จังโก้บามาตีตัวลูกมีละจันโอฮะเชนรีบุพี่ไปเน่ตีนัวกันรอจังพี่จะมีมือเน่ช่างเดินหนูไปนี่เก็บไว้ อรุณดีเอเชียจีนูว่ามองเอ๋ตีเอ็มมาโน่จันโอนาโก้ตีนัวเดียวมองเอ๋ไม่เย่ตัวสู้สอนเอ๋เจ้าหน้าบาร์เอ๋สุดท้ายเรื่องลี้กูจันโอชิเจ้าโดพี่นายพี่โดเลวามาเลยเจ้าสิงสวยจูเลตเขาเย่บ้าตีนัวท้าบ้าตัวเลยมองไปชาลาเลยจะมาไม่เย่รูพี่นายพี่อะไรบาลูเลตีนัวตีนัวบ้ามาว่าพี่โดโดมองกูท้าวสิรินาบ้าบ้าปีกีระบ้าตีนัวเอ๋ นานเลยวะเนี่ยทำไมไม่จะมาเล่นมาแข่งมายาสิเนี่ยตีนัวดาวเปรย์เซมาพี่อาบีบีแต่แค่ชีดุยเขาเนี่ยเจ้าสิงสิเจเดตีจีเดนเฮลุเลตีอะไรอันนี้เราพับไปเลยกว่าฮึพารุเลยมาดิวตีนัวเจ้าเดเจ้าเดมาวจันโอเลตีอันเทปีโรตีนัวทับีตัวบีตีนัวเนียวเลยตีนัวจันโอฮะพี่ว่าพี่จะเอาวันนี้ขี้อาบีโรไม่ ไม่ดูอะไรเพื่อจะนูลาเตียนวารีเอที่เราพิจารณาเจ้ามือเราจะอยู่ละออกมาแข่งสารนี่อาบิโรกูมาบาปยิ่งมีชีลุเลยเตียนวารีเอเชื่อสไลด์ด้าแต่ไม่ยิ่งพูดเสียจันโอมาอพอมชีโรเวเน่ตะกงจวยจามยานอเล่ตัวเสมาที่กองอะไรปาทุมาเล่อาสางงามาเปียบุลาสบิโรชินิโอมามาลาลาเบกเกกงอ๋อไม่ไหนเว้นแค่ยังเอริเทนีอาจันโอเย่กูเซนคุโรชื่อจวนจามิโรเป็นแม่หน่วยนี่เลยชินีบ้า จันโอฮะเอพียงงูมาทั่วไปเนี่ยแค่เอาหนีแค่ดีมาตรงนี้เยี่ยชีบีโร่ไอ้เชนงะทำไมยังงูมามาไม่เห็นตีนัวกูเรนลาบีปุ๊บไปไหมอะคุโร่มามาเล่าเรื่องราวแค่โมเดชัวก้าโคราเร่มิสูลีกาเว่ทำไมลาบีโร่ปุ๊บไปวะเลยจันโอปะมาตรงนี้พับเพียตัวอะไรพาเจ้ามียาสิงห์ยศเสบีโร่ช่างเป็นตัวอะไรจันโอฮะแค่เนี่ยมาเป้ปุ๊บสุดเดือนหน้ามุกโอ้แล้วล่ะป้าบ้าแค่สาขี้ยาบีโร่อะไรเนี่ยก้าตรงอสังตะคุลงมา สิ่งนี้นี่เรื่องที่อาบิโร่สุดท้ายก็เอาเธอมาเข้ามาในที่สุดก็ทีวีจีดันเลยจ้าเลยไปจันโอเย่แข็งแข็งจังก้าลูดิโอก้าไอ้ยาคู่ดาวลาบิโร่เตยเอาเธอตัดเชนี่นี่ละจ้าอาบิอะคู่รออาลุงก้าเตยสิตัวบิโร่จันโอเตยเอาเธอตาเอ็มพีโอในเมเน่โคดีตีด้วยเน่มูมูจีเวทายเน่ไม่ได้วะไอ้ที่มาโร่ที่มาโดนตะก้าเข้าดันเด็กคู่มามาลาเตยนัวลาที่เราไม่เห็นโน่ตะก้าหงจะไปพิมมาบ้าไปดูเลย
တကားကိုသာအဆက်မပြတ်ခောက်နေပြီးတော့ဒီလိုပြုံမှုမျိုးဟာတကောင်ချက်ကလွှဲနေတော့ဘယ်သူမှမှလည်းမရှိပါဘူးမအီဘီတော်တော်လေးကိုကတိကောင်ဖြစ်အောင်လုပ်တယ်ပြင်မယ်ကျွန်တော်ဟာတကားကိုစောင့်ဖိုက်လိုက်တဲ့အခါမှာတော့ဟမ်တွေးပြတ်တုံလုံးမတဲ့ကြောက်ရွံ့ချောက်ချားသွားပြီးရဲ့နောက်ဝမ်းပိုက်မှာတွေးရည်နဲ့ဆူရွှဲနေတဲ့အနှွေးတွေအကြောင်းနဲ့လူကြီးဖြစ်ပြီးတော့အခင်ဝါမှာမတ်တဲ့ရက်
Mee ngao ta dwa raari, tunna mi rao la. Ae du ka pyo pyo su dune, akhane go liangwen la biro, chano haa na go telanye so. Ha, maho maho bau, chokhan yao matabu, chokta da maho hubya, matabau. Mee ta dro li go apho me kao ne kao me. Mee ae lo pyo rae, mee bia du ya ne lo me lo tena. Ha, lo lo mlo lo bia, chokta ya, khan yao matabu su dawe. Ae lo chen yuri ma, dhkao nja go yao la seje miro. Tuhan tadi kami layu sahile siwari. Aku ro di kau pemia sioni bali. Ngau tatahe kau suro. Ngau le meo piantai amabe. Kamya cugu tajine telu jamelu tini lahbia. Tasaule sanji dira bokwa. Cenoh aniba gu wicilade kama. Tidah tu dijang tu ya biro. Cenoh ha kedo tu layu bi. Ani tu gu asai biro sepu nida piemi bali. Kamya siu tuye tulang cina. Cuye lesa midoa meno. Mereka ni, Dewi dah lugu mian. Cepi yo, tak cinti aku. Toto si dia kau ni kan? Tuha ayam yo, apa dia si mobil ye nama ro? Si gu tegar dua bi, desa lima cawu mone masih bau. Cenong kau ni macam curo bi pira cang. Tugu agong dua bi ye nama, tu ye kau ngu, si cang lebar. Tuga, ayam tu ye kau ni desi gu, lusa mana yau si dua bi me, kau ngu mati cawu lo dua bi. Miku ko doune jale yang time pilih lo, cunoh ya kena gua doye senyap, hanya pilih lo dua hari. Ayi tu ga si malu ni pilih, nanti jeng kugu cinta pilih, luai ya lede kama. Ayi lo ne, jeng mi jeng, cunoh pelu beh jaya, maom ni ne jango tiya pilih. Ke, ni jaya lo mau doai no, ngah lebo gua. Ayi tu ga pilih pilih sedo ne, cunoh si ko kongen la pilih, lebing ko lene pane mimi ya ya ni bi. Agak mohon dah, lagi ye ba. Cenoh ada nama cenai mana? Cenoh kerimu ku pilih jauh tapi, hari dua cenoh pengan ni kuasi biro, sesi lesi, kini lole niwari. Di dah na seno, cenoh tiwe ya sirobi, atam siunai ne wena kali, terdolihu suwa wari. Dajau, tiro me ludiya po, na seno lejan kuari ku, suzi nyetu lebiro. Cenoh ha, kerimu ka tu jalu tapi ro, ayun curi kali suwi tapi, acit lene. Ima kani lenu lu lagi wari. Eh? Ngah ima mana ramai? Tiga cina cina ha, sedar daya jatuh api ro, demi tuya tuine ibu tuajin pi biro. Amali coba dia gua. Kene moga pujar dia tengo, betul ma cahli pun maya mana? Mohye mama ga, apa orang itu telama tijabi, dajau cina ha, to dohne le ima pujuru bau. Tilone tenya ni maro, cuci cunga pi ma, borazau cewine ma. Selonga piyong ni disi jatara tuya biro. Ari lumiu kane lelare edega lungo siapa raja. Ane ngeli tuza ni bi jeno akhemogo telabari. Paye mohpene jeremoga lanci lede kama. Tindua lini de nakenwe songo lanyin ya biro. Tete kene maashi de nakenwe li pika tuca nare mingwene maro. Ari asong liye si tindua ne lunge diya madaya ka sakari piyong ni bi kane ladu ga ari duwe piya melu. Tadi cawe terlebih barai. Tua, siapa tu tuan? Aci ni kau tiada dalam hobi ni. Tiada kah hari tu ko ni lo ni rap si biru. Ane ni le alam wiku ane aja. Hari lo pian lo le sekarang ni guru. Cenam cahaya bau. Tuma kah aci je senggol ini. Tua kah ni bi. Tua, maya makah cok ni biru. Cia ni mah aci ni kah pada kebule ni cham yu ye ba. Tiada ye pakon pakau kah biru. Ni ni tuan pujat eh. Hari lo ye muiya liha. Xiaoxian mei na ni rao tu ni baari. Baari piyo ni mei lemme di. A cha ji ma dhkei gu cha ji pi biro. Ting lo ha ngu ju ni se pi biro. Chano ha alu lu ni yin. Do da ri lai te lo laagi baari. Baari le gua baari le. Chano ha ane tu yin mei na gu. Su su ye ye jile biro. Tepong xe lai de lai. Tepong xe lai de la o nao te ma. Sui mei suane mei ta thani baari. Ting na ma ro. Ting lo ha ane piyo yin toa de lo. Ka li ka li. Cukup kalau dua hari. Jono aro, nemu di tempat apa pergi ya bi?
ตีนว่าไม่ยิ่งจ้าร่าพัฒนาส่งเงินมูลาบ้าตัวเรื่อยๆบ้าเรื่อยๆจนเอาหารอท่านยามลโล่ท่านยามลโล่พี่เนี่ยบีร์ก้าวหนีกันเลยสู้ไปเลยตัวว่าเลยเอ้าจ้าชิเองกูเสนาบีร์ชิเองตัวเนี่ยเล่นส่งแค่ไหนมาสุดท้ายมีเงินมีรายได้ก็มาเรียนเงาะสักการ์ดเต็มพื้นเดียดแต่เนี่ยจนเอาเต็มเลยจ้าเลยบ้าเลยใช่เนี่ยใช่สิโรสุบีจนเอาหาพี่น้องกูแกตัวแกบีร์น่าท้องเลยบ้าเลยตีนว่าเดียวยามลังเงาะ อะไรลุงเนี่ยพี่แกดีร้ายตุ่นเนี่ยมีอะกูกูโซสุราบีเอ๊ะอันนี้พี่รอเนี่ยน่ารักสุอะไรก็เจ้าหนี้ร้ายจ้าบีไอ้เจ้าลุลุร้ายก็สะดุ้งใจจะใส่มาเลยสุสุว่ากูกูโซสุดเลยเลยจ้าเสียใจมาโอ้ตุ่มีร้ายอะตัวเดียวเช่นอะไรเดี๋ยวว่าเนี่ยเนี่ยพี่น่ารักมาจ้าดีเลยเดี๋ยวว่าเลยไม่น่าเลยมีอะไรจ้าโน่ประสานเช่นอะไรไม่กี่ลีบเสียใจมาบ่เฮ้น้าวิโรมาเลยมาลูกไปเลยลูกด่าเลยป้าบ้าเลย ตีนว่ากูกูโซนี่จมูกยาละมอน้าวดูกูโซว่าเอ้ยสิมันเอามันลงใจในรู้สบิดอไม่คลีเดียวเนี่ยแล้วจะยังไม่ชินิตเรียนจะอะไรถ้าสู้ตุ้มตีลูกตีนว่ากูจะเกิดอะไรไปยาตาอะไรลูกว่าลูเล่นั่งงานจะมาช่วยแกเนี่ยเปียนายอะไรไม่เมาชิวโซบิดอสิ่งสิบิดอแล้วมันจะเกิดตีนว่าเอชาวยามาละสบิดอมาเปลี่ยวไล่ชิมูฮกเอามาเถอะตีนว่าเลยปูบิดอสั่งยาเลยชาวจ้าเรียมยาเฮ่เตลเล่เตนายลงมาเลย ที่รู้ได้น่าสวยนั่งเงียบมาเลยช่วยแกไม่ตบพ่อตีจาระพ่อเองตัวที่อยู่ปลาลูกด่าเลยที่เจ้ามาจะโน้ยตาวรีก็จะเสียตัวนู้นลาบีโร่ตาโก้โตด้าพี่โร่ตาโก้โตด้าพี่โร่พี่ตัวมันเลยไม่ตีบ่เจ้าเจ้าพี่สาวลาบูร่าเลยอเมริกาเชื่อใจได้เจ้าเสียในการรู้บาเบล่าตัวเย่เล็กเท่าไหร่มาอันนั้นเสียลามาไปยังชั่วร้ายปามาบ่ที่รู้ว่าตีอะไรมาตีอะไรตีจามาไม่หัวด้า ยาตัวเมงลาสามีเนี่ยนิบูเลยท่านเนี่ยนิจามองตีนวันเดียวยังโตก้าวเมียนี่เนี่ยพี่ได้จ่ายเดียร์มั้งล่ะว่าที่นอตเกิดชิดตัวเนี่ยมาพี่ได้มาอู้อาจารย์ตะคุกุสิโลอืมเนี่ยปลุกสกายเลยอาเปียวไม่รีเตี้ยก้าวเมียนี่ก็สามามิสิโลเอเยวเอเยสานเนี่ยเยียดยาวก็มามาสิโอเจ้าหน้าเลยตุกุดูไม่เสร็จออกมาเยียบีจังตีเลยยาละเกิดจากตะคุกุสิโลสุดาตีเลยเดลี อะไรยังงูตีจีนานี่อะไรเอ็งงูตีจีนานี่อะแค่ยังงาช่างมีดอกน่าท้องเนี่ยเพื่อแต่เนี่ยแค่โอ้สุดอ่ะมันเด็กวิวก้าวเมียนี่สุดเลยไม่เลยป่าเลยที่จะสั่งยีปีบุเลยป่าเลยเหตุที่ใครรู้มุสุอะไรเพื่อเลยป่าเลยมันออกมาตีบ่าวถ้าสู้ก้าวเมียนี่บ่มาตีงามันแค่ตะคุกุพี่นี่รู้บ่เอ้ยเราไม่ตีบุเลยไม่พี่นี่มาเหตุที่ก้าวนี่นี่ละอีลีบ่าไอ้หน้าไปหน้าตีงานี่จะมีอะไรไหมนี่สุรุระ ก็ไม่เนี่ยจะเอาตีจีโน่ตัวลูกเอ็บย่อเราเลยเด็ดพ่อบอกว่าเราไอ้ลูกเอ็ดที่น้าเว้ยจีโน่ฮะตัวรู้สึกเอาไว้กูน่าท้องยังเนี่ยช่วยลีดูเปลี่ยนลาบีโร่ไม่ยอมจีเนียจะเอาเก้าล้อปีตีเดือนหลังเนี่ยตีน้าว่าละถ้าสู้ตีน้าง่ากูจะเก็บมันชิดจมูกบ่เลยเนี่ยตีน้าเลยเนี่ยจีโน่ฮะปากเวลุเซนออกมาเด็กแข็งแรงเลยยาบีโร่เสร็จแล้วน่าท้องในส่วนมือสีดอกเว้ยเนี่ยไอ้เนี่ยกันเนี่ยเชียงงูมาตัวเราเว้ยเนี่ยแข
ตัวเอียบมาไม่เห็นจีจีเจเบวันนี้จีกันนี่แกไปรอเบี้ยวซังงาบอมาประตูยองนี่ยามาเลยอาลุงก็เลี้ยงนี่จ้าเลยยานี่จ้าเลยจันโอฮาเอียบมาเปล่าพี่เลยมาคงพี่เลยเนี่ยแต่แกสูงงามาเช่นเนี่ยเป็นเดียวป้าเจ้ามาไม่เชื่อเอียหูก็เดี๋ยวเนี่ยตีลูกกูเลยไม่เล่นที่เป็นลูกตัวเลยกูก็สู้กูเลยตบีเจมีรอตบีพี่เนี่ยจันโอสิด้วยเลี้ยงชูทวีลูกลาไปรอ ไอ้ยากันเนี่ยพวกเนี่ยทะเลไปเลยที่เนี่ยไม่ยอมมาตุยตุยอย่างเช่นแต่กองช่วยไอ้ยี่เจเรตุยด่าไปมาลงทุยปุ่ยจ่าเลยเอาไว้ซาร์ได้ช่วยตุยอย่างวีก็อยู่จีเลยด้วยตุยดีเป็นส่วนหนึ่งจ้าตุยอย่างวันเลยถ้าไม่เห็นไปจีกองแค่เนี่ยตุยดีเว้ยมีอยู่ชีวิตจ้าพี่ยังไม่ถ้าสู้ตุยดีอ่ะเปียหนีไปเลยสุนันเลยส่งไปนี่เลยตุยดีจังกูเส้นหน้าจีเลยด้วยตีดีลุลุไม่ตีดีลุลุที่น้องว่าเราเอาไว้ซาร์เลยบีไอ้เพ
ဒီလိုမှပဲမိုးလေးတဖွဲဖွဲကြလာပြီးတော့အနမ်းမရှိတဲ့ဘီယာစင်ကိုထိုင်မိရတာဖြစ်သွားပြီ။ဖာတုံးဆောင်မလေးအကိုလေးအပေါ်ဖြူစတိုင်မောင်မင်းနဲ့လေစီဖေပြားလေးပတ်ထားတယ်ဝိတာလေးကပြပြငငငါမေးလာပြီးတော့အေးကွာဘီယာတကြားနဲ့ဝန်းနိုင်ခင်တဖွဲပြီးတိတ်မကြခင်မှာတော့ဝိတာလေးကမာယူထားတဲ့ပစ္စည်းတွေလာချပေးပြီးတော့
不要在嘛结婚那的路等等先生的一边先生的高老板的。三年嘛留意下明明沙沙没洗便的这种内损的都问老板洗完的。不然嘛无中快过这问你把莫比着问能给这配高明的比阿沙一年不要问那路能给的人生路多把的。这个结果不留下来都告诉我们。表达表你压力着这个结果下压没给啥个没来过老板。都让人呢这种事故这个不是他们是为了这边的。都有个个下面对着的开开路的那边嘛的。不要这块工作比的那么三万股明明是今年的起码的。嘿这种阿德大比你都要你的起码这个结果。摩托里掉路三天平的三年过为了嘛的。阿波个奥托呢两个学习呢他们也那样我为什么呢这个是呢多多迷你吧啦。记住先波拉的人哦都把我口罩里表明了这种事故问题来比。没有像你那么拉过。对的哎呀叫偏上未必就拉给了。我把你看上你也出了没地路了。哎呀你打他的什么瓜。没有一些的不要让你的都把我不能。不然这边呢哭得隆当的。比如我们 ACD 是卡设备的标价没。哎呀呢对也是这样妈咪来压比了。为啥你个不然这边拉比的看吗哭得隆不用你瓜不留到呀没。不都对了一个哈没事嘛他娘们丢了都要一点到嘛看呀嘿呀这刚才都为了过没你帮忙进来的家里都为了过刘妈妹这么了没给刘妈妈妹的明道路一下呗回到那个刘妹爱我那边都要这刚才过面貌没有可多看你吧呗累积累积的便利出道呗这刚才不这么一些龙骨没到呗高毛利亚没有没领着牌留比着把给解脱比没了。家家的面了哎这没。高毛利亚叫声睡觉把路变比的路没停了。妈妈穿的快点被骗毛不。我来哎路被追迷的过没生那些特地跟这些家长的没有规定的喷了毛不。然后高毛利亚的路没有等他比着。睡觉的过我一路的阿路没路大路只有漂亮的不一样没。都过通在那没。看到看到是毛病了。高面你高面你你都到东岸的那边过。听见的都听话。我妈没那次来电话卡那次来你对我为洗澡的过。谁不要来打过。没给你讲你那边给你表情也不要了。没我对着呢把塞路没没地路。留留你。没我来去。留别没。嘿呀留死了过把留下没死了过人对我也记得过。留的那时留来干来。阿哭了是巴路亚没留天嘞。巴路亚嘛嘞哥哥说过得不。巴巴里亚里留人嘞。阿里留小家里心里的位。阿路里对家家里过。阿哭说丁乱里嘛记得。没一年没快。阿里跟我拉拉爸爸。没有嘛给不露没骗人了。我是天嘛天涯十六年留人。阿里留见识也没有。拉爸见你留嘛骗不过。特别大便哪一。哟这刚月。没阿妈里面里面喽。没叫什么那个陪咖啡露露陪陪一洗碗那个没表的不过谁对他的小年低价的。这种话刚过真的喷的超比多面容我手没差别后把的姑姑人样的把三露露露露样满脸没对着吧。没那个人提高明拉背过刘总的六块背来的八路没见的先我随便的给几秒先的高呢你自己问过他们没对没对着对自己的姑姑说。他讲对我明朗娘三面妹应得留多么路。给这面呢你自己本来也讲过真的对的路来讲快过毛比着。给不用你家里过你们来也没了留教别过你给我我多少没。嘿这刚才你用你过那屁地宝过阿龙秀过那么没是没。真的话是为我的两口比着不了家里。阿哥不懂那是个表娘的。啊我等给你表娘的过没没用了。这种话我告诉你表你也没用了。八卦这种也在奶奶接头位特地查个记得着塞那个路里个这种我还没记你的对呀吧呢。不露露的那么对吧。某呀年年里的小大的睫毛这种也爱用地里个。姑姑说也应我小你的路皮皮着姑姑说应我问啊别人报个张继皮四姑姑泡你的眉毛的药。啊这里来顺便开的帮你刚毛变来的姑姑说啊。比如打得来我屁股屁股这刚月天下的三个十六年比
ကျွန်တော်တဟုန်နူးပြလာပြီကိုကိုစုံရဲ့ခြံသာရောက်တဲ့အခါမှာကျွန်တော်နဲ့တကောင်ကျွန်းနဲ့ဆုံခဲ့ပါတယ်ဟေးရမင်းတို့ရဲ့အေးစီတို့အေးထားစမှာကွာမင်းမကြောက်စမ်းပါနဲ့ကွာကျော့တကောင်ကျွတ်ကဒါတက်လက်ကိုကျွန်တော်လက်ထဲထည့်ပေးပြီးတော့ဟေးရမင်းဒါပါလို့တာလေတကောင်ကျွတ်ရဲ့မျက်နှာမှာအလွန်တိနေပြီးတော့အတေးချာအလေးနဲ့ဖြစ်နေလို့နေပြီးဘာတကောင်မှမပြောဘဲနဲ့ပြန်သွားပါတယ်ဟေးရဖေ
lain orang ni cuci alam ini. Jika orang lari kerja, sihir ini ia alam ini jenama ku panai cawil do. Jenama ha yang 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 ini, ia mahu ini nawa. Lain pergi nampian thaga, lari kerja bali. Jenama mahu ubi, jenama tak bau. Kau kau zat ada tak kau juga? Jenama ha yudi alam, oji hece oni sema turuika kasih ku kau tuh bido. Jenama pika, belum ia tenasia kau ni bali. Jangan jika sejama ini sejong jima, siawinga kelihatan dalamnya tangi biru. Tiada pelajar yang seni kalau miba nampaknya mija ngemumu, ngengai cuci adanya malai pe, sepi semu dani. Eh, pome tijen semuiga sahden lagi lah. Atau tu pino ngaiu sema miba ye cajen mija ngemumu ga, segu anaria pobi pesele. Asozong kalau mimi kanzani yarariu, tiada uteh cime biru jemu pune me, nyudi yarari mihalaro. Juriya ku bawa sahden tuh si dawai. Kuku ku macam ni dawai, alu macam dawai. Aalong ku ayuh tapi je ni sedui. Dawai ka tu si ma, alu lu tuh ke lara. Tuku ayah nunu ni ni dama asro. Senyap, jangan ayah luriya ku segure ma, alu lu pumpo lari li. Tuku beri tukang jasura tukiro, betul mak mau. Tuku ayah mebia. Tiaw teh ni seni si ku naku pilih la. Asyik dong pilih ayah no, ati si ni mati si bobia. Lu mama kamu ni kamu ku senyap di ni ti ni meme. Turuanu, airlu mahu doa ubiya. Kau mian ni ni, terkau je, televisi terpian ni pide. Terkau je, lalu mian, kau mian ni ti ni. Tapi mian, mati jangan sah ni de, mati dulu le pide ni. Bawa ubiya, dia kahano tu bawa ubiya. Mau ubiya, jangan mati bu. Kau mian ni, mian sego ni ni tasan. Kau kau ni no, jangan sego, terkau je kah, show la pido. Ya, terkau je, mian lalu dari alam, wekan lagi gua. Aku ngau turuah, teman ni bigua, mian mian pion lagi gua. Takkan juga, tu ye pada naik me, macam macam ni nak lini. Mereka takkan orang ngah biog dah we. Ngah mereka, mereka kau ke pini de, kau yang no temuji surali. Tapi mereka pembaca biro, ngah lo cinari, lo kencir de. Teku ku pilai no, mereka mau gua. Kui teku, mereka luar mana no, mereka cina lo deh ngah lesing kaya malah gua. Mereka kau, makau semua. Di ma, tetamu si de lude, kamera lo di dan cini malah biar. Cina siya kau, dia kan asli biar. Tu saya sendiri alam bawa mabia, kenyang ruby, terus nyanyi luar. Kau nyanyi, mesi ma bahama mesiu, segu nyanyi terasa mau gua. Kau, kau nyanyi, mele ini si segu kenal, terus ada sujud ini nih gua. Sebenarnya no pada ini bari mian mian lupa gua, ngadu abi. Hei, terkau ye, mian lulu macam ni no. Siapa yang lulu hari ni gua langkau biro. Kau, tu si dia biro, kene pihak tua ni ba. Ah? Jono baru sedo ya malay, jono masih ubi biasa, jono masih ubah ubi biasa. Yang lain jadi kongsong tua biro, jono sedia jadi tua bi. Terus dia akan nego pensi kosong tua biro, jono bahama masih dah terbau. Jono akan masih kahat kong suwe malay, jono anu dia yang ne luji gua, kuku sosu dia luji gua, tegem mata kebau. Ali sekarang makan suah suji pibale, jono luda sama mau bau, aman tegem tetuga tegang jaya ba. Jono sekarang itu betul gama, Xiongji itu masih lupa. Jono ko Xiongji metu tiada lagi lo, si dia cemari, si dia mari. Nampak betul mama Xiongji ini, kamera tiada, jono ko bila nale pilih melu cemari biasa. Berita tu nasib yang ada selain lagi lo, saya itu kena ini visa kita tarai. Jono mahu to jono ko wasur selain lebih pibari. Selain biro le, kulum yo sebenar saya selain kau ni ko tensa bibo si raja. Semua nasib abis jawab dia. Pritam ya alumi, sehi chenna jen kowi jama jenye piso miro, siwa lalabam ya, tute jiwa jawa zibya.